အလုံးမဲမင်္ဂလာပါဘယ်သူတွေဝင်လာပြီလဲဝင်လာတဲ့လူတွေနှုတ်ဆက်လို့ရပါတယ်အယုတ်တွေကြည်လားအတန်လေးကြည်လားအတန်မကြားရဘူးဆိုရင်ပြောပြပါနော်အလုံးမဲမင်္ဂလာပါဆွေမြတ်ဒီနေ့ sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးကတော့အခုလိုမျိုးအချိန်မှာပေါ့နော်အခုလိုမျိုးအချိန်မှာလူတွေကတော်တော်များများကငွေတန်ဖိုးကြမအောင်စိုးရိမ်နေကြတယ်အဲ့အတွက်ငွေတန်ဖိုးကြမအောင်စိုးရိမ်ထိတ်လန့်နေတဲ့မိသားစုတွေနဲ့တာသမီပညာရေးနောင်ရေးသားသမီးလေးတွေပညာရေးနောင်ရေးမပြီးဆုံးမအောင်စိတ်မပူရတဲ့မိဘတွေရဲ့ကြွာချချက်ဘလို့တွေကြွာချလဲဆိုတာလေးကိုကျွန်မ sharing လုပ်ပေးခြင်းပါတယ်ဆိုတော့ဒီနေ့ဗီဒီယိုလေးဒီနေ့ live လေးကဒီမိသားစုရှိတဲ့လူတွေသားသမီးရှိတဲ့မိဘတွေအတွက်ကိုအရန်ကိုအကျိုးရှိမဲ့ live လေးဖြစ်တဲ့အတွက်ဝင်လာကြပြီဆိုလို့ရှိရင်ကို့လိုပဲသားသမီးနောင်ရေးစိတ်အေးချင်တဲ့လူတွေကို့လိုပဲငွေတန်ဖိုးကြမှာစိတ်ပူနေတဲ့မိဘတွေရှိလို့ရှိရင်တယောက်တည်း share စီလေး public နဲ့ share သွားပေးပါနော်တော်ပြမအောင်ဆုံးနေနဲ့ပြောချင်တာကကြတော့တော်တော်များများကအခုလိုချိန်မှာဆိုလို့ရှိရင်တော်တော်များများအခုလိုချိန်မှာဆိုလို့ရှိရင်ဒီမွှေမပြောင်းနိုင်တဲ့ပစ္စည်းတွေပေါ့နော်အိမ်လေးခြံလေးကားတွေဝယ်ကြတယ်ပေါ့နော်အိမ်လေးခြံလေးဝယ်ကြတယ်ကွန်ဒိုတွေဝယ်ကြတယ်အဲ့လိုသဘောမျိုးပေါ့နော်ကိုကဒီအလုပ်တွေခက်ခဲတယ်ဆိုတဲ့အချိန်မှာကိုကပြန်ပြီးတော့ထူထောင်နေရတဲ့အချိန်မှာကိုရဲ့ပိုင်ဆိုင်မှုကိုဆုံးရှုံးမှကြောက်တဲ့တန်ဖိုးကြမှကြောက်တဲ့အတွက်ကိုဒီအိမ်လေးကားတွေအဲ့လိုမျိုးတွေဝယ်ကြတယ်တခါတစ်ပတ်ကလေဆိုလို့ရှိရင်လေတချို့မိဘတွေဆိုလို့ရှိရင်အလုပ်တွေပေါ့နော်ဒီခက်ခက်ခဲခဲကြားတဲ့ကနေ crisis တွေကြားတဲ့ကနေအလုပ်တွေပြန်ထူနေရတယ်ပြန်ထူနေရတဲ့အချိန်မှာအခုလိုမျိုးကလေးတွေကြောင်းဖွင့်နေရာသီတွေဆိုလို့ရှိရင်မိဘတွေကသားသမီးအတွက်ကိုအများကြီးစိတ်ပူရတယ်ကိုယ့်ရဲ့အလုပ်ကအခုကောင်းနေပြီမယ်နောက်ဘယ်နှစ်နှစ်မှဘလို့ဖြစ်မလဲနောက်ဘယ်နှစ်နှစ်မှကိုယ့်စီးပွားရေးကိုယ့်ကျန်းမာရေးကဘလို့ဖြစ်မလဲဆိုတာကိုစိုးရိမ်နေရတယ်ပေါ့နော်စိုးရိမ်နေရတယ်အခုကျမတို့ရဲ့ဘဝမှာလေဒီ crisis တွေကလည်းအမျိုးဆုံးကြုံဘူးလာပြီးဖြစ်တဲ့အတွက်ကမိဘတွေကအထူးသဖြင့်ကျမတို့လိုအသက်လက်တွေပေါ့နော်အသက်40ကျော်မိဘတွေဆိုလို့ရှိရင်အများကြီးစိတ်ပူလာတယ်ကိုကျမ်းမာရေးကဘလို့ဖြစ်မလဲကိုယ့်အလုပ်ကံကဘလို့ဖြစ်မလဲဆိုတဲ့ဟာကိုအများအန်းစိတ်ပူလာရတယ်ဆိုဒီဟာလေးကဒီနေ့ live လေးကကြတော့ဒီတကယ်ကိုအခုလိုအချိန်မှာအလုပ်တွေခက်ခက်ခဲခဲကြာပြန်ထူနေရတဲ့အချိန်မှာလူတွေကစိုးရိမ်နေကြတယ်ပေါ့နော်ငွေတန်ဖိုးကျသွားရင်ဘယ်လိုလုပ်မလဲတခါကလေးတွေတစ်ဖက်ကကလေးတွေမိဘတွေဆိုလို့ရှိရင်လေကိုသားသမီးပညာရေးမပြီးဆုံးမအောင်စိတ်ပူရတဲ့လူတွေအဲ့မပြီးဆုံးမအောင်စိတ်ပူရတဲ့ကြားထဲမှာမှအမျော်မြင်ရှိရှိနဲ့အမျော်မြင်ရှိရှိနဲ့ငွေကိုစုထားတတ်တဲ့မိဘတွေရဲ့သားသမီးနောင်ရေးစိတ်အေးအောင်ဘလို့ပြင်ဆင်ထားလဲသားသမီးတွေနောင်ရေးပညာရေးမပြီးဆုံးမှမကြောက်တဲ့မိမိတွေဖေဖေတွေပေါ့နော်ဆိုတော့ဘလို့ပုံစံမျိုးနဲ့ကြွားချချက်တွေရှိလဲသူတို့ဘလို့ပုံစံမျိုးနဲ့စဉ်းစားတွေးခေါ်ကြလဲဆိုတဲ့ဟာလေးကိုပြင်ပြ sharing လုပ်ပေးချင်ပါတယ်ဆိုတော့ဒီနေ့ live လေးကအကျိုးရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်ရဲ့မိသားစုဘဝတွေမှာကိုယ့်ရဲ့အသီးမိတ်ဆွေတွေတငယ်ချင်းတွေထဲမှာကိုလိုပဲငွေကြေးတန်ဖိုးကြမှာစိုးရိမ်နေတဲ့ငွေချင်းတွေရှိတယ်ငွေတန်ဖိုးကြမှာစိုးရိမ်နေတဲ့မိဘတွေရှိတယ်တခါကလေးပညာရေးသားသမီးနောင်ရေးပညာရေးမပြီးဆုံးမှစိတ်ပူနေတဲ့မိဘတွေရှိလို့ရှိရင်တို့လည်းဒီ live လေးကိုအကျိုးရှိရှိနဲ့နားထောင်လို့ရအောင်ကိုယ့်ရဲ့ wall ပေါ်မှာတယောက်တည်း share စီကူပြီးတော့ sharing လုပ်ပေးပါနော်ဆိုတော့ပထမဆုံးအနေနဲ့ပြောချင်တာအခါကျတော့ဆွေမျိုးတို့ဒီအခုလှုပ်ထားတဲ့ဒီကလေးတွေရဲ့ education endowment ပေါ့နော်ဆိုတော့ဆွေမျိုးဆိုလို့ရှိရင်လွန်ခဲ့တဲ့3နှစ်ကစပြီး2020 7 လပဲ August မှာစပြီးတော့ကလေးအတွက်ကလေးရဲ့နောင်ရေးပညာရေးစိတ်ရေးဖို့အတွက်ကို education endowment ဆိုတဲ့ plan လေးကိုထားထားလိုက်တယ်ကိုထားထားပြီးတဲ့အချိန်မှာအခုလိုမျိုးအလုပ်တွေခက်ခဲနေတဲ့အချိန်မှာကိုဘလို့ပဲဖြစ်ဖြစ်ကိုကလေးအတွက်ပညာရေးနောင်ရေးတချမ်းစိတ်အေးပြီဆိုလို့ရှိရင်ကျန်တဲ့ကိုရဲ့အလုပ်တွေကိုဘလို့ပုံစံမျိုးနဲ့ခက်ခဲစူးစမ်းပြီးတော့ပြန်ဆနိုင်တယ်ဆိုတဲ့စိတ်နဲ့ဟိုဒီကလေးရဲ့နောင်ရေးပညာရေးအတွက်ကိုထားပေးခြင်းနဲ့ကြောင်းနေထားဖို့ပါမူတည်ပြီးတော့တသက်မှတ်မှတ်အနေနဲ့education endowment ကိုတခုထားပေးထားလိုက်တယ်တခါဆွေမျိုးလိုပဲထားခြင်းနဲ့မိဘတွေကလေးရဲ့နောင်ရည်ပညာရေးအတွက်ကိုစိတ်ပူတဲ့မိဘတွေကိုဆိုလို့ရှိရင်လေကိုကသူတို့ရဲ့ကလေးတွေနောင်ရည်ပညာရေးစိတ်အေးဖို့အတွက်ကိုဒီ education endowment ကိုအများကြီးကူညီပေးတယ်ဆိုတော့အဲ့ဒီမှာမှမေးစရာရှိလာတယ်ပြောစရာရှိလာတာကကြတော့ဘယ်လိုလဲဆိုတော့တချို့မိဘတွေဆိုလို့ရှိရင်ဒီ education endowment ကိုထားခြင်းနဲ့အရင်လဲစိတ်ဝင်စားတယ်အရင်လဲထားခြင်းနဲ့ဒါပေမဲ့သူတို့ဘာတွေစိတ်ပူလဲဆိုတော့ဒီအခုဆွေမျိုးတို့စုနေတဲ့education endowment ကိုသူတို့ထင်နေတာပေါ့နော်တော်တော်များများမိဘတွေထင်နေတာကကြတော့ဥပမာ तू อ่ะ300စုမယ်ဆိုရင်300လုံးကို့မှာပတ်စံရှိမှကို့ဘဏ်အကောင့်ထဲမှာ300လုံးရှိမှ300စုလို့ရတယ်ထင်တာဥပမာ300စုချင်တဲ့လူဆိုလို့ရှိရင်လေကို့ရဲ့ဘဏ်အကောင့်ထဲမှာ300လုံးရှိမှကို့ဘဏ်အကောင့်ထဲမှာ300ဒီထည့်ပြီးသားဖြစ်ပြီးဆိုတော့မှဒါ300စုခွင့်ရှိတယ်ထင်တယ်300စုချင်တဲ့မိဘဆိုလို့ရှိရင်လေသူ့သားသမီးနောင်ရေးပညာရေးအတွက် तू 300စုပေးခြင်းတယ်ဒါပေမဲ့သူ့ဘဏ်အကောင့်ထဲမှာ300မရှိဘဲနဲ့သူ300စုခွင့်မရှိဘူးအဲ့လိုမျိုးထင်နေကြတယ်ဆိုအဲ့ဒီဟာလေးကိုဆွေမအရင်ဆုံး sharing လုပ်ပေးခြင်းနဲ့ဆို education endowment ဆိုတာဘယ်လိုမျိုးလဲ education endowment ဆိုတာဆွေမတို့ American Company Chubb Life Insurance မြန်မာအခုလိုမျိုး crisis တွေ covid တွေဒ
ီအကုန်လုံးကြားထဲမှာမိသားစုတွေအကုန်လုံးခက်ခဲတယ်စီးပွားရေးတွေလုပ်ငန်းရှင်တွေအကုန်လုံးကခက်ခဲခက်ခဲကြားထဲကနေအလုပ်တွေပြန်ထူနေရတဲ့အချိန်မှာမိသားစုတွေနှောင်ရေးတားသမီးလေးတွေနှောင်ရေးပညာရေးစိတ်အေးစေခြင်းတဲ့အတွက်ကို education endowment ဆိုတဲ့ plan လေးတစ်ခုကိုစီစဉ်ပေးထားပါတယ်အဲ့ဒါကြတော့ဘယ်လိုမျိုးလဲဆိုတော့ဥမာကိုကကိုသားသမီးလေးတွေနှောင်ရေးပညာရေးကိုနောက်ပိုင်းနှစ်မှာဘယ်လိုအကြောင်းမျိုးထားပေးခြင်းလဲဘယ်လိုပညာရေးမျိုးနဲ့ကြီးပင်းစေခြင်းလဲကိုကလေးကိုဥမာ international school တွေထားပေးခြင်းလားနိုင်ငံခြားပို့ခြင်းလားနိုင်ငံခြားကျောင်းတွေထားပေးခြင်းလားဒါမှမဟုတ် private school တွေထားပေးခြင်းလားဘယ်လိုပုံစံမျိုးနဲ့ကိုသားသမီးရဲ့နှောင်ရေးကိုပုံဖော်စေခြင်းလဲဘယ်လိုပုံစံမျိုးနဲ့ကိုသားသမီးရဲ့အိမ်မက်တွေကိုဖြည့်ဆည်းပေးခြင်းလဲအဲ့ဒီဟာပေါ်မှာမူတည်ပြီးတော့ကလေးရဲ့နှောင်ရေးပညာရေးအတွက်ကိုတတ်တတ်မှတ်မှတ်အနေနဲ့ငွေစုလို့ရတယ်ဆိုတော့ဥပမာကိုကလေးကငားတယ်ဆိုတော့ဒီခုကြည့်နေတဲ့လူတွေခုကြည့်နေတဲ့မိဘတွေထဲမှာကလေးရှိတဲ့လူတွေရှိလားကလေးရှိတဲ့မိဘတွေရှိတယ်ဆိုလို့ရှိရင် comment မှာကလေးရှိပါတယ်တယောက်ဆိုတယောက်နှစ်ယောက်ဆိုနှစ်ယောက်လေးရေးသွားပေးပါနော်ကိုရဲ့အခုကြည့်နေတဲ့မိဘတွေခုကြည့်နေတဲ့မိဘတွေထဲမှာသားသမီးရှိတဲ့မိဘတွေရှိတယ်ဆိုလို့ရှိရင်ကလေးကိုမှကလေးရှိတယ်ဆိုရင်ရှိတယ်တယောက်ရှိရင်တယောက်နှစ်ယောက်ရှိရင်နှစ်ယောက်သုံးယောက်ရှိရင်သုံးယောက် comment မှာလေးရေးသွားပြီเนาะဆိုတော့ဒီဟာလေးကဒီနေ့ဆက်မြတ် sharing လုပ်ပေးမယ့် live လေးကအရင်အကျိုးရှိတာဖြစ်တဲ့တော့ကိုနားထောင်နေတဲ့လူတွေလည်းအကျိုးရှိရှိနဲ့တခုခုရသွားစေခြင်းနဲ့ဆိုအဲ့မှာမကိုရဲ့ကလေးကအသက်အရွယ်ဘယ်နှစ်နှစ်လဲကိုကလေးကဥပမာ9နှစ်9နှစ်ဆိုလို့ရှိရင်ကိုကလေး9နှစ်ဆိုလို့ရှိရင်ကိုကလေးကိုနောက်ဘယ်နှစ်နှစ်မှာဘယ်လိုအကြောင်းမျိုးထားခြင်းလဲဘယ်လိုပညာရေးမျိုးနဲ့ကြီးပြင်းစေခြင်းလဲဥပမာကိုကလေးရဲ့အသက်အရွယ်အခု10နှစ်ဆိုလို့ရှိရင်လည်းကလေးကိုနောက်9နှစ်နောက်10နှစ်မှာဘယ်လိုပုံစံမျိုးနဲ့ကလေးရဲ့ဘဝကိုပုံဖော်ပေးခြင်းလဲဘယ်လိုပုံစံမျိုးနဲ့ကလေးကိုနိုင်ငံခြားကျောင်းတွေပို့ခြင်းလဲ international school တွေထားပေးခြင်းလဲနိုင်ငံရဲ့ခြားပညာရေးတွေနိုင်ငံခြားတက္ကသိုလ်တွေဘယ်လိုပုံစံမျိုးနဲ့ပို့ပေးခြင်းလဲအဲ့ဒီအပေါ်မှာမူတည်ပြီးတော့တတ်တတ်မှတ်မှတ်အနေနဲ့ကလေးအတွက်ရည်ရွယ်ပြီးတော့တတ်တတ်မှတ်မှတ်အနေနဲ့ငွေစုလို့ရတယ်ဆိုပါတော့ကလေးရဲ့အသက်အရွယ်အခု9နှစ်9နှစ်ဆိုလို့ရှိရင်ကျမတို့အစီအမဆိုလို့ရှိရင်ငွေစုတဲ့ plan က9နှစ် plan ရှိတယ်9နှစ် plan ရှိတယ်10နှစ် plan ရှိတယ်9နှစ် plan ဆိုရင်ငွေစုတာ9နှစ်အကာအကွယ်က6နှစ်9နှစ် plan ဆိုရင်ငွေစုတာ9နှစ်အကာအကွယ်က17နှစ်10နှစ် plan ဆိုရင်ငွေစုတာ10နှစ်အကာအကွယ်က14နှစ်အကာအကွယ်ဆိုတာပါလေအကာအကွယ်ဆိုတာမိဘတစ်ခုခုဖြစ်သွားလို့ရှိရင်ကိုယ့်ရဲ့သားသမီးနှောင်ရေးပညာရေးအတွက်ငွေကြေးအကာအကွယ်ကို6နှစ်ပေါင်းပြီးတော့အပူအကာအကွယ်ပေးထားတာဥပမာစဉ်းစားကြည့်ပေါ့နော်ကိုကအခုနေကောင်းနေတယ်ကျမ်းမာနေတယ်ကျမ်းမာနေပဲဆိုပေမဲ့နောက်လေးရက်မှာကျမဘာမှမဖြစ်ဘူးလို့တာဝန်ယူပေးနိုင်တဲ့လူရှိလားရှိတယ်ဆိုရင်ရှိတယ်လို့ရေးသွားပေး comment မှာဆိုတော့ကိုကိုကိုတော်မှနောက်လေးရက်ဘာဖြစ်မလဲနောက်လေးလဘာဖြစ်မလဲအခုကြည့်နေတဲ့လူတွေအကုန်လုံးလဲနောက်လေးရက်မှာကိုကျမ်းမာရေးဘလို့ဖြစ်မလဲကိုစီးပွားရေးဘလို့ဖြစ်မလဲနောက်လေးလမှာကိုကျမ်းမာရေးဘလို့ဖြစ်မလဲကိုစီးပွားရေးဘလို့ဖြစ်မလဲဘသူမှမပြောနိုင်အောင်ဆိုတော့အဲ့လိုမပြောနိုင်တဲ့အနေထားတစ်ခုကိုကျွန်မတို့ဒီ plan လေးတစ်ခုနဲ့9နှစ်ဖြစ်ဖြစ်9နှစ်ဖြစ်ဖြစ်10နှစ်ဖြစ်ဖြစ်ကိုကြိုက်တဲ့ plan တစ်ခုကိုယူပြီးတော့စဆုလိုက်တာနဲ့ကို तू က6နှစ်ပေါင်းပြီးတော့အပိုကာွယ်ပေးထားတယ်6နှစ်ပေါင်းပြီးအပိုကာွယ်ပေးထားတယ်ကျွန်မဆိုတော့အရင်ကျေးဇူးတင်တယ်ဘာလို့ဆိုတော့ကျွန်မရဲ့ကံကျွန်မနောက်6ရက်မှာဘာဖြစ်မလဲကျွန်မရေးဘာဖြစ်မလဲစီးပွားရေးဘာဖြစ်မလဲကျွန်မရဲ့ကံကျွန်မနောက်6လမှာဘာဖြစ်မလဲဘာမှမပြောနိုင်ဘူးဆိုဒီဟာကကိုအကာအကွယ်တစ်ခုယူလိုက်တာနဲ့ကိုကျွန်မ6နှစ်ပေါင်းပြီးတော့ဒီအကာအကွယ်ငွေကြေးအကာအကွယ်ကျွန်မမိသားစုအတွက်ကျွန်မကလေးရဲ့နောင်ရေးအတွက်ကိုဒီအကာအကွယ်ကိုပေးထားဖြစ်တဲ့အတွက်အရန်ကိုကျေးဇူးတင်တယ်အရန်ကိုသဘောကျတယ်ပေါ့နော်ဆိုတော့ကျွန်မဒီဟာကိုတကယ်လေးပို့ပြီးတော့သူထက်ပို့ပြီးတော့အသေးစိတ်နားလည်အောင်လေးထပ်ရှင်းပြပေးမယ်ဆိုတော့ကျွန်မကလေးက9နှစ်ဆိုပါတော့ဥပမာကျွန်မကလေးက9နှစ်ဆိုရင်ကလေးကိုနောက်9နှစ်မှာဘလို့ပညာရေးမျိုးနဲ့ထားပေးခြင်းလဲဘလို့ပညာရေးမျိုးနဲ့ကြီးပင်းစေခြင်းလဲခုနကပြောသလို international school တွေပို့ခြင်းလားနိုင်ငံခြားအကြောင်းတွေပို့ခြင်းလားဒါမှမဟုတ်ရင်အခုကလေးကအသက်9နှစ်10နှစ်ရှိတဲ့အမေတွေဆိုပါတော့အကြောင်းထားလက်ဆရှိနေပြီအကြောင်းကောင်းကောင်းနေအကြောင်းကြီးကြီးတွေမှာထားထားတယ်ထားပေမဲ့ကိုယ်စီးပွားရေးတာရုပ်တရက်အဆင်မပြေခဲ့ဘူးဆိုရင်ဒီလိုအကြောင်းကြီးကြီးအကြောင်းကောင်းကောင်းဆက်တိုက်ထားနိုင်မလားဆိုတော့အဲ့ခါကြလို့ရှိရင်ကိုယ့်ရဲ့စီးပွားရေးကရုပ်တရက်မြန်ကိုမမျောလင့်ထားတဲ့အနေအထားမျိုးတစ်ခုခုဖြစ်ခဲ့လို့ရှိရင်မိဘကလည်းကောင်းတဲ့အကြောင်းကောင်းကောင်းထားထားတာကနေနည်းနည်းနှိမ့်နေအကြောင်းပြောင်းထားဆိုထားချင်မှာမဟုတ်ဘူးတခါကလေးကလည်းကြောင်းကောက်ကောက်မှတက်ထားတဲ့ကလေးကသူ့ထက်နည်းနည်းတက်တာတဲ့ကြောင်းသွက်တက်ဆိုလေကလေးကတက်ချင်မှာမဟုတ်ဘူးဆိုတော့အဲ့ဒီအတွက်ကိုကိုကလေးရဲ့နောင်ရေးပညာရေးအတွက်ဥပမာကလေးကိုထားလက်စာကြောင်းကိုကြိုက်တဲ့အတွက်ကိုအဲ့ထားလက်စာကြောင်းမှာပဲပြီးမြောက်တဲ့အထိထားချင်တယ်ဆိုလည်းရတယ်လက်ရှိထားလက်စာအကြောင်းထက်ပိုကောင်းတဲ့အကြောင်းအနေထားတစ်ခုခုမှာထားပေးချင်တယ်ဆိုလို့ရှိရင်အဲ့ဒီအကြောင်းအနေထားရဲ့ကုန်ကြစရိတ်ပေါ်မှာမူတည်ပြီးတော့တတ်တတ်မှတ်မှတ်အနေနဲ့တွက်ပြီးတော့ငွေစုလို့ရတယ်ဆိုပါတော့ကျမထားပေးခြင်းနဲ့နိုင်ငံခြားကျောင်းစီရေးကဥပမာတစ်နှစ်ကို300ရှိမယ်ဆိုလို့ရှိရင်ကျမကလေးအတွက်ကိုတစ်နှစ်ကို300ကို9နှစ် plan နဲ့စုရဲဆိုရင်ကျမ300စုတဲ့သဘောဥပမာကျမထားပေးခြင်းနဲ့ကလေးအတွက်ကျမသမီးအတွက်ထားပေးခြင်းနဲ့ကျောင်းရဲ့ကုန်ကြစီရေးကတစ်နှစ်ကို300ရှိတယ်ဆိုလို့ရှိရင်ကျမ9နှစ် plan နဲ့စုရဲဆိုရင်
သိန်းတစ်ထောင်စုတဲ့သဘောဖြစ်မယ်အဲ့ဒီမှာအဲ့ဒီသိန်းတရာလုံးကလုံငနဲ့သွင်းလိုက်ရလားကျမနိုင်လို့ရှိရင်တစ်နှစ်စာလုံးလုံငနဲ့သွင်းကျင်လဲရတယ်အကယ်၍မနိုင်လို့ကျမ6လတစ်ခါသိန်း50 3လတစ်ခါသိန်းအစိခွဲသွင်းကျင်လဲရတယ်ဒါမှမဟုတ်ကျမသိန်း200စုမယ်သိန်း200ကို5နှစ်ပလန်နဲ့စုရဲဆိုရင်သိန်းတစ်ထောင်စုတဲ့သဘောသိန်းတစ်ထောင်စုတယ်ဆိုလို့ရှိရင်ကျမတစ်နှစ်ကိုသိန်း200စုလဲဆိုရင်လည်းကျမပတ်စံတန်းနိုင်လို့ရှိရင်သိန်း200ကိုလုံငနဲ့ double ထက်သွင်းပြီးတော့စုလိုက်လဲရတယ်ဒါမှမဟုတ်ကျမ6လတစ်ခါသိန်း100 3လတစ်ခါသိန်း50ခွဲစုလို့ရှိရင်လည်းရတယ်ဆိုတော့အဲ့ဒီမှာဘာကွာဝါးလဲဆိုတော့ကျမတို့ဘန်မာပတ်စံစုတယ်ဘန်မာပတ်စံစုတယ်ဆိုလို့ရှိရင်ကျမတစ်နှစ်ကိုထားပါတော့သိန်း50စုသွားတယ်စုနေရင်လည်း in case ကျမသာရုံတရက်စုံမသွားခဲ့သည်ရှိတော့ကျမကလေးတွေထုတ်လို့ရမယ့်ငွေသည်ကျမစုထားတဲ့သိန်း50 plus အတိုးပဲထုတ်လို့ရမယ်အခု education endowment ကျတော့အဲ့လိုမဟုတ်ဘူးကျမကသိန်း500စုခြင်းတဲ့အတွက်ကိုကျမကလေးတွေရည်ရွယ်ပြီးတော့တစ်နှစ်ကိုသိန်း100သိန်း100စူးစမ်းပြီးစုတယ်သိန်း100ကိုကျမတစ်နှစ်စာလုံးပဲစုစု6လတစ်ခါပဲစုစု3လတစ်ခါပဲစုစုကျမနိုင်တဲ့ပမာဏတစ်ခုခွဲပြီးစုတယ်ဒါပေမဲ့ကျမအရန်သဘောကျတဲ့ဘန်မာငွေစုတာနဲ့ကျမတို့ education endowment မှာငွေစုတာနဲ့မတူတဲ့ကွာခြားချက်ကဘာလဲဆိုဘန်မာငွေစုတာစုနေရင်နဲ့တစ်နှစ်ပဲစုပြီးကျမရုပ်တရက်ဆုံးပါသွားခဲ့သည်ရှိတော့ကျမကလေးတွေထုတ်လို့ရမယ့်ငွေကကျမစုထားတဲ့ငွေသိန်း50 plus အတိုးပဲရမယ်ဒီ education endowment ကျတော့အဲ့လိုမဟုတ်ဘူးကျမကလေးတွေရည်ရွယ်ပြီးတော့ကျမသိန်း500စုပေးမယ်ဆိုတော့ရည်ရွယ်ချက်နဲ့သိန်း500 account တစ်ခုဖွင့်လိုက်တယ်ဖွင့်ပြီးတော့ကျမတစ်နှစ်တစ်နှစ်ကိုသိန်း100 6လတစ်ခါသိန်း50 3လတစ်ခါသိန်းအစိတ်ဒါလေးစစုထားလိုက်ယုံနဲ့ကျမတစ်ခုခုဖြစ်သွားခဲ့တော့ကျမအလုံးမလုံးနိုင်လောက်တဲ့ဒီကျန်းမာရေးအခြေအနေချွတ်ယွင်းသွားခဲ့သည်ရှိတော့ကျမရုပ်တရက်ဆုံးမသွားခဲ့သည်ရှိတော့ကျန်တဲ့ပတ်စံကိုလုံးဝဆက်သွင်းစရာမလိုတော့ဘဲနဲ့ကျမကလေးသည်ကျမသိန်း500 plan ကိုစုရင်သိန်း1000ကျမသိန်း1000 plan ကိုစုရင်သိန်း2000ကျမသိန်း100 plan ကိုစုရဲဆိုရင်သိန်း200 protection ရမှာဖြစ်တယ် double protection ရမှာဖြစ်တယ်အဲ့ဒီမှာမှဘာရှိသေးလဲဆိုကိုကကျမကထားပါတော့အတိုးလိုချင်တယ်အတိုးလိုချင်တယ်ဆိုရင်ကျမတို့မှာ basic plan စုလို့ရတယ် basic plan ဆိုရင်အတိုးသဘောရတယ်ကိုကလေးရဲ့ပညာရေးနှောင်ရေးအတွက်အတိုးရချင်လို့ငွေစုချင်တယ်ဆိုရင် basic plan ကိုစုလို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကခုနလိုပဲကျမလိုပဲ double plan ကိုကြိုက်တယ်ဆိုလို့ရှင်တော့ double plan ကြတော့နှစ်ဆအကာအကွယ်ကိုတစ်ခုခုဖြင့်နှစ်ဆအကာအကွယ်ငွေစုနည်းနဲ့စုတယ်ဆိုလို့ရှင်တော့ double plan ကိုစုလို့ရတယ်so basic plan နဲ့ double plan ဘာကွာလဲဆိုလို့ရှိရင်အကျန်းအားဖြင့်ပြောမယ်ဆိုလို့ရှိရင် basic plan ကကိုသိန်း100စုတယ်ဆိုရင်သိန်း100လုံးအပြည့်အသွင်းစရာမလိုဘူးနှစ်ပြည့်ွားရင်သိန်း100ထက် short တဲ့ပမာဏတစ်ခုသွင်းလိုက်ရတယ်ဟုတ်မလားအတိုးသဘောရတယ်သိန်း1000စုတယ်ဆိုရင်1000ပြည့်သွင်းစရာမလိုဘူး1000အောက်ရော့တဲ့ပမာဏတစ်ခုအတိုးသဘောရတယ်ဒါ basic plan ပေါ့နော်သူကအတိုးရတဲ့ plan ပေါ့ဆိုလိုတာနားလည်အောင်ပြောလို့ရှိရင် double plan ကြတော့အဲ့လိုမဟုတ်ဘူးခုနကပြောသလိုကျမကသိန်း500စုခြင်းနဲ့တစ်နှစ်ကိုသိန်း100စုတယ်သိန်း100ကိုကျမတစ်နှစ်တစ်ခါစုရင်စုမယ်6လတစ်ခါစုရင်စုမယ်3လတစ်ခါ25သိန်း25သိန်းသွင်းပြီးတော့စုရင်စုစုနေရင်လည်းကျမ in case တစ်ခုခုဖြစ်သွားပြီဆိုတာနဲ့ကြံတဲ့ပတ်စံကိုဆက်သွင်းစရာမလိုတော့ဘဲနဲ့ကျမကလေးသည်သိန်း500စုတယ်ဆိုရင်သိန်း1000ကျမသိန်း1000ကိုရည်ရွယ်ပြီးစုတယ်ဆိုရင်သိန်း2000 double protection ရမှာဖြစ်တယ်ဆိုတော့ပြောချင်တာတစ်ဖက်ကကလေးအတွက်ငွေစုပြီးသားဖြစ်တယ်လို့တစ်ဖက်ကလည်းတစ်ဖက်ကကလေးပညာရေးအတွက်တတမမအနေနဲ့ငွေစုပြီးသားဖြစ်တယ်လို့တစ်ဖက်ကစုနေရင်လည်းကျမသာတစ်ခုခုဖြစ်သွားခဲ့လို့ရှင်လေနှစ်ဆအကာအကွယ်ကိုကျမခံစားခွင့်ရမှာဖြစ်တယ်ကျမကလေးကခံစားခွင့်ရမှာဖြစ်တယ်ဆိုလိုတာအဲ့ခါကြလို့ရှင်ကျမကလေးအတွက်သမီးရဲ့နှောင်ရည်ပညာရေးအတွက်ကျမထားပေးခြင်းနဲ့ကြောင်းအနေထားတစ်ခုလည်းကျမပြင်ဆင်ပြီးသားဖြစ်သွားပြီတစ်ဖက်ကစုနေရင်လည်းကျမတစ်ခုခုဖြစ်သွားခဲ့ရင်တောင်မှကျမကလေးရဲ့နှောင်ရည်ပညာရေးမပြီးဆုံးမှကလေးရဲ့သူဖြစ်ခြင်းနဲ့အိမ်မက်တွေသူဖြစ်ခြင်းနဲ့ဘဝတွေအိမ်မက်တွေကိုကျမရဲ့ငွေကြေးမပြည့်စုံမှုကြောင့်ကျမရုပ်တရက်ဆုံးမသွားတဲ့အတွက်မပြီးဆုံးသွားမှစိတ်မပူရတော့ဘူးဘလို့ပုံစံမျိုးနဲ့ဖြစ်ဖြစ်ကျမကလေးပညာရေးပြီးမြောက်တဲ့အထိလူလားမြောက်တဲ့အထိဒီ insurance ကပတ်စံ education endowment က saving plus double protection ရတဲ့ပတ်စံနဲ့ကိုကျမအများကြီးရက်တီလို့ရပါမယ်ကျမကလေးအတွက်ဒီနောင်ရေးဒီအများကြီးစိတ်အေးရပါမယ်ဆိုတော့တစ်ဖက်ကအတိုးလိုချင်တယ်ကိုကအတိုးလိုချင်တယ်ဆိုလို့ရှိရင် basic plan ကိုစုလို့ရတယ်အဲ့လိုမဟုတ်ဘူးကိုကအတိုးထက်စားလို့ရှိရင်မိဘဖြစ်ဖြစ်တဲ့အတွက်ကိုသားသမီးကိုကိုဘလို့ပုံစံမျိုးနဲ့ခက်ခဲခက်ခဲကိုဘလို့ပုံစံမျိုးနဲ့ကြက်တယ်ကြက်တယ်ကိုသားသမီးရဲ့နှောင်ရည်ပညာရေးကိုနှစ်ဆအကာအကွယ်ရကျင်တယ်ဆိုရင် double plan ကိုစုလို့ရတယ်တခါ basic plan နဲ့ double plan ဘာကွာလဲ basic plan ကြတော့သွင်းရတဲ့ premium ကြီးကတက်တာတယ်အတိုးသဘောမျိုးရတယ် double plan ကြတော့ဘာဖြစ်လဲ double plan ကြတော့ကိုကမိဘရဲ့အသက်အရွယ်ပေါ်မှာမူတည်တယ်ဥမာကျမအသက်၄၅နှစ်ဆိုတော့
ကျွန်မအသက်55နှစ်အရွယ်မိဘရဲ့ risk နဲ့အသက်20 30အရွယ်မိဘရဲ့ risk ကမတူကျွန်မတို့ကအသက်ပိုကြီးရင်ကြီးတဲ့လောက်ကနှလုံးတို့သွေးတိုးတို့ဆီးကျူးတို့တအိမ်တို့အစသဖြင့်ယောဂတွေဝင်ထိုင်ရရှိတယ်။အသက်ငယ်တဲ့မိဘရဲ့အကျန်းမာရေးကြတော့ကျွန်တော်တို့ထက်ဆိုင်အများကြီးကောင်းမွန်တယ်ဆိုတော့ risk နဲ့တဲ့ပြောချင်တာ risk နဲ့အဲ့ခါကျတော့ဘယ်လိုလဲဆိုတော့ဒီ double plan ရဲ့သဘောအားကိုတစ်ခုခုဖြင့်နှစ်ဆကာကွယ်ပေးထားတာဖြစ်တဲ့အတွက်အသက်မိဘရဲ့အသက်ပိုကြီးလေလေသွင်းရတဲ့ premium ကြီးကပိုများလေလေဘာဖြစ်လို့လဲဆိုတော့ခုနကကျွန်မပြောသလိုအသက်20အရွယ်မိဘရဲ့ risk နဲ့ကျွန်မတို့အသက်30ကျော်40ကျော်ရဲ့မိဘရဲ့ risk အများကြီးกว่าတယ်အဲ့အတွက်ကိုကအသက်ပိုကြီးတဲ့အတွက်ကိုကိုရဲ့ risk ကပိုများတယ်ယောဂဝင်နိုင်ကြီးကကျွန်မတို့မှာပိုများတယ်ပိုများတာဖြစ်တဲ့အတွက်ကျွန်မတို့ကရုပ်တရက်တစ်ခုခုဖြစ်သွားခင်ခဲ့ပြီးရှိတော့ဒီ American Company Education Endowment Company ကနေကျွန်မကလေးရဲ့နောင်ရေးပညာရေးအတွက်ကိုနှစ်ဆအကာအကွယ်ပေးဖို့အတွက်ကျွန်မတို့က premium ခြေကိုရာဂိုင်းနှုန်းနည်းနည်းစီပိုပေးထားရတယ်ဆိုအဲ့ဒီရာဂိုင်းနှုန်းနည်းနည်းဆိုတာလေတကယ်တမ်းတွက်ကြည့်လို့ရှိရင်1%လောက်ပဲရှိတယ်1%ကဘာနဲ့တူလဲဆိုဥပမာကျွန်မတို့ကားမာကန်နေထားတယ်မိယာမာကန်နေထားတယ်ဆိုလို့ရှိရင်တစ်နှစ်စာဆိုအကျန်းမြင့်1%လောက်ပေးထားတယ်ဆိုတော့ကားမာကန်မိယာမာကန်နဲ့ဖားกว่าတယ်ကားမာကန်မိယာမာကန်တစ်နှစ်ပြည့်သွားလို့ရှိရင်တစ်ခုခုဆုံးရှုံးနေတာလေဆိုရင်တော့အဲ့ဒီတန်ဖိုးအဲ့တန်ဖိုးပေါ့နော်ကိုထားထားတဲ့ကားရဲ့တန်ဖိုးကိုထားထားတဲ့အိမ်ရဲ့တန်ဖိုးကိုထားထားတဲ့ဆက်ယုံရဲ့တန်ဖိုးလုံးချင်းရဲ့တန်ဖိုးပြန်ရမယ်ဒါပေမဲ့ဘာမှမဖြစ်ဘူးဆိုရင်တော့အဲ့သွင်းထားတဲ့ပတ်စံကြီးတပြားမှပြန်မရတော့ဒီဟာကျတော့အဲ့လိုမဟုတ်ဘူးတစ်ဖက်က percentage တွေတစ်ခုပိုပေးထားရတာမှန်ပေမဲ့ကိုတခုခုဖြင့်နှစ်ဆအကာအကွယ်ရတယ်နှစ်ပြည့်သွားပြီဆိုလို့ရှင်လဲကိုသိန်းတရာစုထားရင်သိန်းတရာလုံးပြန်ထုတ်လို့ရတယ်သိန်း900စုထားရင်သိန်း900လုံးပြန်ထုတ်လို့ရသိန်းတစ်ထောင်စုထားရင်လဲသိန်းတစ်ထောင်လုံးပြန်ထုတ်လို့ရဆိုတဲ့အတွက်ကကျမတို့ကတစ်ဖက်ကကိုကလေးရဲ့နောင်ရေးပညာရေးအတွက်တသက်မှတ်မှတ်အနေနဲ့ငွေစုပြီးသားလဲဖြစ်တယ်တစ်ဖက်ကမိဘတခုခုဖြစ်သွားခရင်လဲကလေးပညာရေးမပြီးဆုံးမှာကလေးပညာရေးဆုံးရှုံးမှာကလေးပညာရေးတိုးလို့တန်းလန်းနဲ့မျက်နှာငယ်ရမှာစိုးရိမ်စရာမရှိဘဲနဲ့ကျမတို့ဖြစ်စေခြင်းနဲ့ကလေးရဲ့အိမ်မက်တွေဘဝတွေအနာဂတ်တွေကိုကောင်းကောင်းမွန်မွန်နဲ့မျက်နှာငယ်အောင်ဖန်တီးပေးနိုင်တယ်ဆိုတော့အဲ့ဒီမှာဖားရှိလဲဆိုတော့အဲ့ဒီမှာဆိုလို့ရှိရင်တချို့မိဘတွေဆိုလို့ရှိရင်ထားခြင်းနဲ့ထားခြင်းပေမဲ့သူတို့စိတ်ပူတာတခုကသူတို့မှာပတ်စံခုနကလိုသိန်းတရာမရှိဘူးသိန်းတရာမရှိဘဲနဲ့သိန်းတရာဘလို့စုမလဲသိန်း900မရှိသေးဘဲနဲ့သိန်း900ဘလို့စုမလဲသိန်းတစ်ထောင်စုပေးခြင်းနဲ့သူ့လက်ထက်မှာသိန်းတစ်ထောင်မရှိဘလို့စုမလဲဆိုတော့ခုနကပြောသလိုသိန်းတရာစုခြင်းနဲ့မိဘသည်သိန်းတရာအကောင့်ဖွင့်ပါတယ်ဆိုတဲ့ဟာကိုအကောင့်လေးစောက်ဖွင့်ထားရုံပဲသိန်းတရာလုံးလုံးကနေသွင်းစရာမလိုဘူးသိန်းတရာကို9နှစ်စုကျင်တာလားသိန်းတရာကို10နှစ်စုကျင်တာလားတွက်ပြီးတော့အရစ်ကြအရစ်ကြအရစ်ကြကျမတို့အရစ်ကြနဲ့အိမ်တွေဝယ်သလိုကားတွေဝယ်သလိုသဘောပဲကလေးရဲ့ပညာရေးနောင်ရေးအတွက်အငွေပေးတာဒီလေအရစ်ကြနဲ့ငွေစုသွားတဲ့သဘောပဲအဲ့အတွက်သိန်းတရာစုကျင်တဲ့မိဘသည်လည်းသိန်းတရာလုံးကိုယ့်လက်ထဲမှာရှိစရာမလိုဘူးအဲ့လိုပဲသိန်း900စုကျင်တဲ့မိဘတည်လေအရစ်ကြနဲ့သိန်း900ကလေးပညာရေးအတွက်စုပေးတဲ့သဘောဖြစ်တဲ့အတွက်ကိုယ့်လက်ထဲမှာကိုယ့်ဘဏ်ဆောင်ထဲမှာသိန်း900မပြည့်သေးဘဲနဲ့လေကျမတို့ကသိန်း900အကောင့်ဖွင့်ပြီးတော့ကိုယ်နိုင်တဲ့လောက်ခွဲစုသွားလို့ရတယ်။အဲ့လိုပဲသိန်း1000စုကျင်တဲ့မိဘတည်လေကိုယ့်ဘဏ်အကောင့်ထဲမှာသိန်း1000စုထားစရာမလိုဘူးပြည့်ထားစရာမလိုဘဲနဲ့သိန်း1000အကောင့်စာဖွင့်ထားရုံနဲ့နိုင်တဲ့လောက်ကိုခွဲခွဲပြီးတော့အရစ်ကြနဲ့ကိုယ့်ကလေးရဲ့ပညာရေးနောင်ရေးအတွက်ကိုယ့်ကလေးရဲ့ပညာရေးအတွက်ကိုယ့်ကလေးကိုအမွေပေးချင်တာအတွက်ကိုယ့်ကလေးရဲ့အနာဂတ်ဘဝရဲ့အိမ်မက်တွေပြီးမြောက်ဖို့အတွက်ကိုအရစ်ကြစနစ်နဲ့ငွေစုပေးထားလို့ရတယ်ဆိုတော့ကျမကရိုကလေးအတွက်ကိုတို့ရဲ့အိမ်မက်တွေအနာဂတ်တွေပြီးမြောက်ဖို့အတွက်ကိုကျမတို့ကတတ်တတ်မှတ်မှတ်နဲ့ငွေစုပြီးသားလည်းဖြစ်တယ်စုနေရင်းနဲ့မိဘတစ်ခုခုဖြစ်သွားခဲ့ရင်လေကလေးပညာရေးမပြီးဆုံးမှစိုးရိမ်စရာမရှိဘူးဥပမာကျမတို့ကွန်ဒိုတွေကားတွေဝယ်ထားတယ်ဝယ်ထားပြီဆိုလို့ရှိရင်ကွန်ဒိုတွေကားတွေမြေကြီးတွေစသဖြင့်ပေါ့နော်အရေးကြတဲ့ဝယ်ထားပြီဝယ်ထားပြီဆိုလို့ရှိရင်ကျမတို့ဆက်မသွင်းနိုင်ဘူးတစ်ခုခုဖြစ်သွားတယ်ဆိုလို့ရှိရင်ဒီဟာကိုဆက်သွင်းပေးမဲ့လူလို့ဆက်မသွင်းနိုင်ကျမတို့အရှိကသွင်းထားတာတွေဆုံးပါလေအခုဒီဟာကျတော့အဲ့လိုမဟုတ်ဘူးကျမတို့စုနေရင်းနဲ့တစ်ခုခုဖြစ်သွားခဲ့ရင်တော့ကြံတဲ့ပတ်စံဆက်သွင်းစရာမလိုတော့ဘဲနဲ့ကျမကလေးဒီနှစ်ဆအကာအကွယ်ရမယ်ကျမကလေးရဲ့ပညာရေးနောင်ရေးအတွက်ဒီနှစ်ဆအကာအကွယ်ရမှာဖြစ်တဲ့အတွက်ကျမတို့မိဘတွေအတွက်ဒီအရန်ကိုအစဉ်ပြေတဲ့အတွက်ကျမဆိုတကယ်လို့အရန်ကိုစိတ်အေးချမ်းသာရတယ်အရန်ကိုကျေးဇူးတင်ရတယ်ဆိုတော့ကျမကိုယ်တိုင်လည်းဒီအကာအကွယ်ကိုအရန်ကြိုက်တယ်ဒီကာအကွယ်အရန်ကိုသဘောကျတဲ့အတွက်ဒီကျမဂျင်ဂျာဘယူတီလန်ကတ်စတမရီကျမ18နှစ်18နှစ်တာလောက်ကင်လာတဲ့ဒီဂျင်ဂျာဘယူတီလန် official page ကကျမရဲ့ကတ်စတမရီအကုန်လုံးတော်များများကိုလည်းကျွန်မဒီအကာအကွယ်ကိုကူညီပေးဖြစ်တယ်သူတို့ရဲ့သားသမီးတွေနောင်ရေးပညာရေးစိတ်အေးဖို့အတွက်ကိုလည်းကျွန်မအများကြီးကူညီပေးခဲ့တယ်ဒါပေမဲ့တချို့ခုနကျွန်မပြောသလိုတချို့ကသိန်းတရာလက်ထဲမှာမရှိဘဲနဲ့သိန်းတရာထားလို့ရလားသိန်းတရာကိုစုချင်တယ်ဒါပေမဲ့သူ့လက်ထဲမှာသိန်းတရာမရှိဘူးအခုလိုချိန်မှာအလုပ်တရာခက်ခဲတဲ့ချိန်မှာသူသိန်းတရာလုံးကြီးဘယ်ပေးနိုင်မလဲတချို့ကသိန်းတစ်ထောင်စုချင်ပေမဲ့လည်းသိန်းတစ်ထောင်အခုချိန်မှာသူ့ဘဏ်အကောင့်ထဲမှာမရှိဘူးအလုပ်တွေခက်ခဲနေတဲ့ချိန်မှာသူသိန်းတစ်ထောင်ဘယ်လိုစုချင်မလဲဆိုပြီးတော့စိတ်ပူတဲ့လူရှိတဲ့အတွက်ကိုကျွန်မခုနကသိန်းတစ်ထောင်စုချင်သိန်း
ထောင်လုံးကိုယ်ပိုင်အကောင့်ထဲမှာရှိစရာမလိုပါဘူးအရေးကြတဲ့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းခွဲစုသွားရုံပဲတိတ်တရာစုခြင်းနဲ့မိဘစုလည်းကိုယ်ပိုင်အကောင့်ထဲမှာကိုယ်လက်ထဲမှာတိတ်တရာအပုံလိုက်ရှိစရာမလိုပါဘူးဖြည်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 းအရေးကြခွဲစုသွားရုံဆိုတာပါပဲဆိုတဲ့ဟာလို့ကျွန်မအရင် sharing လုပ်ပေးတယ်နောက်တစ်ခါဘာရှိလဲဆိုတချို့မိဘတွေဆိုရင်ငွေတန်ဖို့ကြာမှစိတ်ပူတယ်ငွေတန်ဖို့ကြာမှစိတ်ပူတဲ့အတွက်ကိုအခုတိတ်တရာကနောက်10နှစ်ဆိုရင်ဘလို့ဖြစ်သွားမလဲအခုတိန်းတရာကဥမာရွှေဘလောက်သားဝယ်လို့ရတယ်ဆိုရင်နောက်10နှစ်ဆိုဘလို့ဖြစ်သွားမလဲအခုတိန်း900ကအခုချိန်မှာဘာတွေဝယ်လို့ရတယ်ရွှေဝယ်လို့ရတယ်ကားဝယ်လို့ရတယ်တိုက်ခန်းဝယ်လို့ရတယ်ဆိုရင်နောက်10နှစ်ကြာလို့ရှိရင်ဒီတိန်း900ဘလို့ဖြစ်သွားမလဲအခုတိန်း1000စုတယ်ဆိုလို့ရှိရင်ဒီတိန်း1000ကနောက်9နှစ်နောက်10နှစ်ဆိုလို့ရှိရင်ဘလို့ဖြစ်သွားမလဲအခုတိန်း1000မှာအခုထားပါတော့ရွှေဘယ်နှစ်ချက်သားဝယ်လို့ရတယ်ဘယ်နှစ်ဆယ်သားဝယ်လို့ရတယ်ဆိုရင်နောက်ဘယ်နှစ်တာမှာဘလို့ဖြစ်သွားမလဲဆိုပြီးတော့တချို့ကျမရဲ့ကစမအရင်နေကျမရဲ့တငယ်ချင်းအရင်နေကျမရဲ့မိတ်ဆွေအရင်နေဆိုစိတ်ပူကြတာရှိဆိုအဓိကအဲ့ဒီဟာလေးကိုလည်း sharing လုပ်ပေးခြင်းလေဘလို့မျိုးလဲဆိုဥမာကျမတို့ကထားပါတော့ကျမကလေးရဲ့ပညာရေးနောင်ရေးအတွက်ကိုသိန်းတရာစုတယ်ဆိုလို့ရှင်သိန်းတရာလုံးလုံးကနေကိုပုံပေးပြီးတော့စုလိုက်တယ်ဆိုလို့ရှင်တော့အခုကျမက education endowment ထဲကိုသိန်းတရာကိုပြစ်ထည့်လိုက်တယ်အပုံလိုက်သိန်းတရာလုံးကိုတပြားမှမလျော့ပဲထည့်လိုက်တယ်ထည့်လိုက်ပြီးတော့နောက်9နဲ့နောက်10နဲ့မှာကျမသိန်းတရာလုံးအပုံလိုက်ပြန်ထုတ်တယ်ဆိုလို့ရှင်တော့ဟုတ်တယ်ဖြစ်နိုင်တယ်။ဘာလို့ငွေကြေးကအဲ့ခါကျရင်အခုငွေကြေးရဲ့သိန်းတရာရဲ့တန်ဖိုးနဲ့နောက်9နှစ်နောက်10နှစ်မှာဖြစ်တဲ့သိန်းတရာရဲ့တန်ဖိုးကအဲ့ခါကျရင်ဒီတည်းသိန်းတရာမှာကျမတို့ကရွှေပဏောက်သားဝယ်နိုင်နေဆိုရင်နောက်9နှစ်နောက်10နှစ်မှာကိုဝယ်နိုင်တဲ့ရွှေပမာဏငွေကြေးပမာဏကျကောင်းကျသွားနိုင်တယ်။တခါအခုလိုပဲအခုချိန်မှာကျမကသိန်း1000ကိုရွှေဘလောက်သားဝယ်လို့ရတယ်သိန်း1000နဲ့ကွန်ဒိုဝယ်လို့ရတယ်ကားဝယ်လို့ရတယ်မှန်ရင်တော့မှနောက်9နှစ်နောက်10နှစ်မှာသိန်း1000ရဲ့တန်ဖိုးကလူချင်းမင်းတို့အကိုတွေအမတွေမိတ်ဆွေတွေစိတ်ပူတယ်လို့မျိုးပဲတိတ်တထောင်ရဲ့တန်ဖိုးကအဲ့တလောက်ဝယ်နိုင်ခြင်းမဝယ်နိုင်တဲ့ဟာဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ကျမခုနကပြောခဲ့တယ်လို့ကျမတို့ကတိတ်တထောင်စုမယ်ဆိုရင်တိတ်တထောင်လုံးလုံးကနေစုလိုက်တာမဟုတ်ဘူးလေတိတ်တထောင်လုံးလုံးကနေစုလိုက်တာမဟုတ်ဘူးတိတ်တရာစုမယ်မိဘဆိုလို့ရှင်လေတိတ်တရာလုံးလုံးကနေစုလိုက်တာမဟုတ်တိတ်တရာဆိုတဲ့အကောင့်စုပါမယ်ဆိုတဲ့တိတ်ကျမတိတ်တရာရည်ရွယ်ပြီးတော့စုပါတယ်ဆိုတဲ့အကောင့်တစ်ခုလေးစဖွင့်လိုက်ပြီးတော့ကိုနိုင်တဲ့ပမာဏတစ်ခုဥမာတိတ်တရာကို9နှစ် plan နဲ့စုလို့ဆိုရင်တနှစ်ကို30 30ဦးမှာကိုလုံးကနေစုနိုင်ရင်30လုံးကနေမစုနိုင်ဘူးဆိုရင်6လတခါခွဲစုမယ်ဆို10သိန်းဝန်းကျင်3လတခါခွဲစုမယ်ဆိုရင်5သိန်းဝန်းကျင်ဆိုပါတော့သိန်းတစ်ထောင်စုမယ်လို့ဆိုလို့ရှိရင်လည်းတနှစ်စာလုံးလုံးကနေစုမယ်ဆိုရင်သိန်း100ဝန်းကျင်6လတခါခွဲစုမယ်ဆိုရင်သိန်း100ဝန်းကျင်3လတခါခွဲစုမယ်ဆိုရင်သိန်း50ဝန်းကျင်ဆိုတော့ကျွန်မဆိုလိုတဲ့သဘောကကျွန်မတို့ကအခုချိန်မှာ insurance ကို education endowment ကိုကျွန်မသိန်း100စုမယ်ဆိုပြီးတော့သိန်း100လုံးပုံပြီးတော့ထည့်လိုက်တယ်ဆိုရင်နောက်9နှစ်နောက်10နှစ်မှာပြန်ထွက်လာတဲ့ခါကျရင်လေသိန်းတရာပြန်ထွက်လာအဲ့ဒါဆိုလို့ရှင်တော့ဟုတ်တယ်အခုရဲ့သိန်းတရာတန်ဖိုးကအခုသိန်းတရာတန်ဖိုးကဥမာရွှေ3ချက်သားဝယ်လို့ရတယ်ဆိုရင်နောက်9နှစ်နောက်10နှစ်မှာရွှေဘလောက်သားဝယ်လို့ရမယ်ဆိုတဲ့ဟာကိုကျမတို့မပြောနိုင်ဆိုတော့ဒါကလူကြီးမင်းတို့အကိုတို့အမတို့မိတ်ဆွေတို့စိတ်ပူတဲ့ဟာနဲ့ငွေတန်ဖိုးကျသွားတာစိတ်ပူတာနဲ့ဆက်ဆက်လို့ရတယ်ဒါပေမဲ့ကျမတို့ကအခုအနေထားကျမတို့အလုပ်ပေါ့နော်ကျမတို့ကျမထားထားတဲ့ဒီ education endowment ရဲ့သဘောကကျမသိန်းတရာစုမယ်ဆိုသိန်းတရာလုံးပုံပေးလိုက်မှာမဟုတ်ဘူးကျမသိန်းတစ်ထောင်စုမယ်ဆိုလည်းသိန်းတစ်ထောင်လုံးပုံပေးလိုက်မှာမဟုတ်ဘူးသိန်းတစ်ထောင်ရဲ့ပမာဏလေးတချို့ပဲစားစုလိုက်တာသိန်းတရာစုမယ်လို့ဆိုလို့ရှင်လည်းသိန်းတရာလုံးပုံပေးလိုက်တာမဟုတ်ဘူးသိန်းတရာရဲ့ပမာဏတိတိလေးတချို့တစ်ဝက်လေးကိုပဲစားစုလိုက်တာအဲ့လိုစားစုလိုက်တာဖြစ်တဲ့အတွက်ကကျမတို့ကဥပမာငွေကြေးအတွက်ငွေကြေးတန်ဖိုးကြမှာဆိုလို့ inflation ကိုစိတ်ပူလို့ဆိုရင်တော့အဲ့ဒီရာခိုင်နှုန်းလေးက percentage အဖြစ်တွက်လိုက်လို့ရှင်တိတိလေးပဲရှိတယ်တလားတလားပမာဏနဲ့တွက်လိုက်လို့ရှင်လည်းတောင်းခန်းလေးပဲရှိတယ်ဆိုတော့ကျမလည်းအရင်တော့ဆိုအရန်စိတ်ပူတယ်မဟုတ်ဆိုကိုကအခုချိန်မှာအလုပ်တွေခက်ခက်ခဲခဲနဲ့ပြန်ထူနေရတဲ့အချိန်စူးစမ်းပြီးတော့ကိုရဲ့ကလေးနဲ့နှောင်ရည်နဲ့ဒီအလုပ်တွေချာချာပါပါနဲ့ဒီ crisis ကြီးနဲ့အဲ့လိုကြားထဲမှာခက်ခက်ခဲခဲပြန်ထူနေရတဲ့အချိန်မှာကို့မှာရှိစုမဲ့စုနဲ့ကလေးရဲ့ education ကိုစိတ်ပူပြီးတော့ကလေးပညာရေးကိုစိတ်ပူပြီးဒီ education endowment ထားပြီးတော့မှကိုထားထားတဲ့တန်ဖိုးကနောက်9နှစ်နောက်10နှစ်မှာဒီငွေကြေးကကျသွားပြီဆိုရင်ကျမဘလို့လုပ်လဲကျမလည်းအရင်တော့အယံကိုစိတ်ပူပြီးတယ်ဒါပေမဲ့ကျမတေချာနားလည်သွားတဲ့အချိန်မှာကျမဒီသိန်းတရာစုမယ်ဆိုရင်ကျမသိန်းတရာလုံး education endowment ကိုပုံပေးလိုက်တာမဟုတ်ဘူးကျမသိန်းတစ်ထောင်စုမယ်ဆိုလည်းသိန်းတစ်ထောင်လုံးကိုဒီ education endowment ထဲကိုကျမပုံထည့်လိုက်တာမဟုတ်ဘူးသိန်းတစ်ထောင်ရဲ့ ratio ပမာဏတိတ်တိတ်လေးကိုပဲကျမစထည့်လိုက်တာကျမသိန်းတရာစုမယ်ဆိုလည်းသိန်းတရာစုခြင်းနဲ့ရည်ရွယ်ချက်ရှိတဲ့အတွက်ကိုသိန်းတရာစုပါမယ်လို့ formal ဖြစ်ပြီးတော့သိန်းတရာရဲ့ ratio ပမာဏတိတ်တိတ်လေးကိုစထည့်လိုက်တာဆိုတော့အဲ့ဒီတိတ်တိတ်လေးကိုဒီတစ်နှစ်တစ်ခါတိတ်တိတ်လေးနောက်တစ်နှစ်မှလည်းတိတ်တိတ်လေးဆိုအဲ့ဒီတိတ်တိတ်လေးတွေစုသွားပြီးတော့အရေးကြနဲ့တစ်ချိန်ကျရင်သိန်းတရာဖြစ်သွားမယ်သိန်းတစ်ထောင်စုတဲ့လူကလည်းတိတ်တိတ်လေးပမာဏလေးတွေခွဲစုသွားခြင်းအပြင်တစ်ချိန်ကျရင်သိန်းတစ်ထောင်ဖြစ်သွားမယ်ဆိုတော့ကျမတို့ဒီတိတ်တထောင်စုကျင်တဲ့လူဒီလုံးကနေအခုတိတ်တထောင်ပေးပြီးတော့နောက်9နှစ်နောက်10နှစ်မှာတိတ်တ
တထောင်ပြန်ထုတ်မှာမဟုတ်ဘူးတိန့်တရာစုကျင်တဲ့လူကလည်းအခုတိန့်တရာပုံပေးပြီးတော့နောက်ငါးနှစ်နောက်ဆယ်နှစ်မှာတိန့်တရာပြန်ထုတ်မှာမဟုတ်တဲ့အတွက်ငွေကြေး inflation ကြောင့်ကိုယ့်ရဲ့ငွေတန်ဖိုးကျဆင်းသွားမှာစိတ်ပူတယ်ဆိုရင်တော့မှကျမတို့ရဲ့ငွေကြေးဒီလုံငနေပြန်ထုတ်ပြီးတော့လုံငနေထည့်လိုက်ပြီးတော့လုံငနေတိန့်တရာလုံးထည့်လိုက်ပြီးတော့တိန့်တရာပြန်ထုတ်တာမဟုတ်ဘူးလုံငနေတိန့်တထောင်လုံးထည့်ပြီးတော့တိန့်တထောင်ပြန်ထုတ်တာမဟုတ်တဲ့အတွက်ကဒီငွေကြေးပေါ့နော်ခုနက inflation ကိုစိတ်ပူတဲ့လူတွေဆိုလို့ရှိရင်ကိုယ့်ရဲ့ပေးလိုက်ရတဲ့ပမာဏလေးကဒီ percentage တွေတခုပဲရှိတယ် percentage တွေတခုကလည်းတကယ်တွက်ကြည့်လို့ရှိရင်တစ်လထလကိုဒီ inflation နဲ့တွက်ကြည့်မယ်ဆိုလို့ရှိရင်တောင်းကနန်းလေးဖြစ်ရှိအဲ့တောင်းကနန်းတကယ်ကိုထပ်တွက်ကြည့်လိုက်ထပ်တွက်ကြည့်လိုက်လို့ရှိရင်ကျမတို့တနေ့တနေ့ပါမရှိရွယ်ပဲနဲ့သုံးနေတာတွေဟိုဘယ်လိုပြောမလဲမုန်စားနေတာတွေအလေလွင့်နေဟိုမှာကားကားတွေစီပိုးတွေတက္ကစီကားတွေကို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 ဘဏ်ကနဲ့ရှောက်သုံးပြီးတော့အဲကိုအိထရာပတ်စံကိုအိထရာငွေသားပေးလိုက်ရတာမဟုတ်တဲ့အတွက်ဘဏ်ကတရားပတ်စံမဲ့ဆိုပြီးတော့ပော့ပော့လေးသုံးလိုက်မိတာတွေပော့ပော့လေးကေပေးနဲ့ကိုလိုချင်တာတွေလွှဲလိုက်မိတာတွေကတကယ်တကယ်နဲ့တွက်ကြည့်လို့ရှိရင်အဲ့ဒီတောင်းကနန်းမကောက်ဘူးကျမတို့တနေ့တနေ့မှာကုန်နေတာတွေအများကြီးရှိရဲ့ဆိုတော့ဒီ inflation ကြောင့်ဖြစ်တဲ့ဆိုးရိမ်နဲ့ဆိုလို့ရှိရင်ဒီ inflation ကြောင့်ကျမတို့ဆုံးရှုံးသွားတဲ့ percentage တွေကတစ်တစ်လေးဒါပေမဲ့ဒီ inflation ကြောင့်ဆုံးရှုံးသွားတဲ့ရာခိုင်နှုန်းတဲလေးကိုကိုတီလည်းဒီထက်မကတဲ့တခြားကုန်ကြစည်တွေကိုတီဒီထက်မကတဲ့တခြားကေပေးနဲ့သုံးမိတာတွေဘဏ်ကနဲ့သုံးမိတာတွေတခြားကိုဘွားမှာကိုစိတ်လိုလိုက်ပြီးတော့ပျော်ရင်လည်းပတ်စံသုံးမိတယ်စိတ်ညစ်ရင်လည်းပတ်စံသုံးမိတယ်စိတ်ထွက်ပေါက်ရှိရင်လည်းကိုစားချင်တာတွေဝယ်ချင်တာတွေသုံးချင်တာတွေရှောက်ရှောက်ပြီးသုံးမိတယ်အဲ့လိုသုံးမိနေတဲ့ပမာဏတွေနဲ့ပြန်ထွက်လိုက်လို့ရှိရင်ဒီခုန inflation ဆိုတဲ့ percentage တွေတတိလေးအဲ့တတိလေးကိုဒါကျွန်တော်တို့ကမကြည့်ဘဲနဲ့ဘာမှမဖြစ်ဘူးဆိုတဲ့စိတ်တစ်ခုနဲ့ကိုမိသားစုအတွက်အကာအကွယ်ဆိုတဲ့စိတ်တစ်ခုနဲ့သာထားလိုက်တယ်ဆိုလို့ရှိရင်ကိုဆုံးချုံလိုက်တဲ့ inflation ဆိုတဲ့ပမာဏသည်တောင်းကနန်းတိတ်တိတ်လေးပဲရှိတယ်။ဒါပေမဲ့ကိုသားမတော်တဆမမျှော်လင့်မဲ့တစ်ခုခုသာဖြစ်သွားခဲ့သည်ရှိတော့ကိုသားသမီးအတွက်သိန်းတရာဆိုရင်သိန်းနှစ်ရာသိန်းငါးရာဆိုရင်သိန်းတစ်ထောင်သိန်းတစ်ထောင်ဆိုရဲဆိုရင်သိန်းနှစ်ထောင် double protection ရနေပြီ။ဆိုဥပမာကျမတို့ကဒီ inflation လေးကိုကြည့်လိုက်တယ် inflation ကျမဟိုဒီကိုကိုကိုပေါ့နော်ကျွန်မသိန်းတရာစုမယ်သိန်းတရာကို9နှစ်ပလန်နဲ့စုမယ်ဆိုရင်တစ်နှစ်ကိုသိန်း20စုတယ်သိန်း20ကိုကျွန်မ6လတစ်ခါစုမလား3လတစ်ခါစုမလားစသဖြင့်ပေါ့နော်ကိုတစ်နှစ်စာနိုင်ရင်တစ်နှစ်စာလုံးလုံးငနဲ့စုမယ်တစ်နှစ်စာမနိုင်ဘူးဆိုကျွန်မ6လတစ်ခါတော့မဟုတ်3လတစ်ခါခွဲစုမယ်အဲ့ဒီခွဲစုလို့တစ်နှစ်တစ်နှစ်တစ်နှစ်တစ်ခါတစ်ခါတစ်ခါစုသွားတဲ့ပမာဏလေးပေါ်မှာတက်သွားတဲ့ inflation ကတကယ်တမ်းကျွန်မသာတစ်ခုခုဖြစ်သွားခဲ့ကျွန်မကလေးတွေနှစ်ဆအကာအကွယ်ပေးဖို့အတွက်ဒီ inflation ရဲ့ပမာဏတိတိလေးအကျွန်မကလေးအနှောင်ရေးပညာရေးပြီးမြောက်ဖို့အတွက်ကိုဘာမှမလုပ်ပေးနိုင်ဘူးဒီဘက်ကကျတော့အဲ့လိုမဟုတ်ဘူးကျွန်မတို့ကတစ်ဖက်က inflation ရဲ့ပမာဏလေးဒီဘာမှမရှိဘူးတကယ်တမ်းတွက်လိုက်လို့ရှိရင်ခုနကကျွန်မတို့နေ့စဉ်နေ့စဉ်နေ့စဉ်ကိုမယူရဘဲနဲ့သုံးမိနေတဲ့ငွေကြေးတွေကိုမယူရဘဲနဲ့ဘဏ်ကတ်ကထွက်နေတဲ့ငွေကြေးတွေကိုမယူရဘဲနဲ့ဘဏ်အကောင့်ထဲကနေကေပေးနေသုံးမိနေတဲ့ပမာဏတွေဒီထက်ဒီထက်များပါလားဆိုတဲ့ဟာကိုတိတဲ့မိဘတွေကြတော့ကိစ္စမရှိဘူးဒီဟာဒီ percentage တိတိလေးပဲရှိတာဒီ percentage တိတိလေးကိုကိုကယူမဆိုင်ပဲထားလိုက်ပြီးကိုလည်းဒီထက်မကတဲ့ percentage ကိုမယူရပဲနဲ့တုံးနေမိတာအများကြီးဒါလေးကိုကိုမကြည့်ပဲနဲ့ထားလိုက်မိတယ်ဆိုလို့ရှိရင်ဘလို့ပဲဖြစ်ဖြစ်ကိုသာအခုလိုအချိန်မျိုးမှာဒီ crisis ကြီးကြတဲ့မှာအလုပ်တွေမကောင်းခက်နဲ့ပြန်ထူနေရတဲ့အချိန်မှာကိုသာ in case တစ်ခုခုသာဖြစ်သွားခဲ့ရင်ကိုကလေးရဲ့နှောင်းရည်ပညာရေးဒီဘာအကြောင်းနဲ့မှစိတ်ပူစရာမရှိဘူးဘာအကြောင်းနဲ့မှပညာရေးမပြီးဆုံးမှစိတ်မပူအောင်ဘာအကြောင်းနဲ့မှကိုကလေးကိုကိုပေးခြင်းနဲ့အဆင့်အတန်းမျိုးကိုပေးခြင်းနဲ့ပညာရေးမျိုးကိုပေးခြင်းနဲ့အဆင့်မြင့်မြင့်ပညာရေးမျိုးကိုလက်ရှိထားပေးထားတဲ့အဆင့်မြင့်မြင့်ကျောင်းရဲ့ပညာရေးမျိုးနဲ့နောက်သူ9နှစ်10နှစ်ထိကလေးပညာရေးပြီးမြောက်တဲ့သူဆက်မထားပေးနိုင်စရာမရှိဘူးဆိုပြီးတော့မိဘတွေကကျမတို့ရဲ့မိဘတွေမှာခုန inflation ကိုစိတ်ပူပြီးတဲ့မိဘရဲ့ inflation ကိုစိတ်ပူတဲ့ငွေတန်ဖိုးကျမှာကိုစိတ်ပူပြီးတဲ့မိဘရဲ့စိတ်ပူပန်မှုနဲ့ငွေတန်ဖိုးကျမှာကိုမကြောက်ဖဲနဲ့ကလေးပညာရေးမပြီးဆုံးပါဘူးကလေးငွေတန်ဖို့ချက်မအောင်မကြောက်ပဲနဲ့ရဲရဲဝုံဝုံထားထားခြင်းအဖြစ်ရဲရဲဝုံဝုံဒီအကာအကွယ်ယူထားခြင်းအဖြစ်ကလေးရဲ့ပညာရေးနှောင်ရေးမပြီးဆုံးပါဘူးစိတ်မပူရတဲ့မိဘရဲ့ကွာခြားချက်ကိုပဲဟောက်ရွေးမလဲကျမဆိုလို့ရှိရင်တော့ကျမတွက်လိုက်တယ်ကျမဟိုကျမအတွက်ဆုံးရှုံးသွားမဲ့ inflation ဆိုတဲ့ငွေဒီတကယ်တော့ကျမပြန်တွက်ကြည့်လို့ရှိရင်တနေ့တနေ့ကျမမယူရပဲနဲ့တုံးနေမိတယ်မယူရပဲနဲ့စားနေမိတယ်မယူရပဲနဲ့ဖူပန်တန်းနဲ့မုတ်တွေမှာစားတယ်တက္ကစီနဲ့သွားဖြစ်တယ်အင်းဟကားနဲ့ပြင်သွားတယ်ဆိုတော့စီဘိုးတွေကုန်တယ်ကားကားတွေကုန်တယ်ကိုချောက်စားနေတာတွေဘဏ်ကတ်နဲ့သုံးမိတာတွေကေပေးနဲ့သုံးမိတာတွေကျမတို့ဘဝမှာအများကြီးပဲဆိုဒီပမာဏလေးတစ်ခုကိုပို့ပြီးတော့ပေးထားလိုက်ုံနဲ့ကိုသာတစ်ခုခုဆိုလို့ရှိရင်ကိုကလေးအတွက်ဒီ protection အများကြီးရှိတယ်ကိုကလေးပညာရေးမပြီးဆုံးမှစိတ်ပူစရာမရှိဘူးကိုကလေးကိုကိုရှိရှိမရှိရှိကိုကလေးရဲ့အနာဂတ်ကိုကိုထားပေးခြင်းနဲ့ကြောင်းကိုထားပေးခြင်းနဲ့ဘဝမျိုးကိုထားပေးခြင်းနဲ့အနာဂတ်ရည်ရွယ်ချက်မျိုးဘလို့ပုံစံမျိုးနဲ့မှမပြီးမြောက်စရာ
ကလေးပညာရေးမပြီးဆုံးမှာအဆင်မြင့်မြင့်နဲ့မပြီးဆုံးမှာစိုးရင်စရာမရှိဘူးဆိုတော့ဒါကကျမရဲ့ feeling လေးကိုကျမ cherry လုပ်ပေးချင်တာပါ။ဘာလို့ဆိုတော့ကျမကိုယ်နဲ့အရင်တော့ဒီငွေကြီးတံပိုးကြမှာအရင်ကြောက်တယ်ဘာလို့ဆိုတော့ကျမတို့ရဲ့ဘဝမှာကို့မှာခက်နဲ့အလုပ်တွေပြန်ထူနေရတာဖြစ်တဲ့တော့ကငွေတံပိုးကြပိုင်းဘလို့လုံးလဲဆိုတော့ကျမကိုယ်နဲ့စိုးရင်ခဲ့ဘူးလေ။ဒါပေမဲ့ကျမတေချာနားလဲသွားပြီဆိုတဲ့အချိန်မှာဒီငွေတံပိုးကြတာဒီကျမတို့သိန်းတစ်ထောင်ဆိုမယ်ဆိုရင်သိန်းတစ်ထောင်လုံးအခုပုံပေးပြီးတော့နောက်9နှစ်နောက်10နှစ်မှာသိန်းတစ်ထောင်လုံးပြန်ထွက်လာရင်တော့ဟုတ်တယ်။အခုအချိန်မှာသိန်းတစ်ထောင်ဒီရွှေဘဏ္ဍာ10သောက်ဝယ်လို့ရတယ်ဆိုတော့နောက်9နှစ်နောက်10နှစ်မှာအဲ့ဒါတော့ဝယ်လို့ရချင်မှရသွားမယ်။ဒါဆိုရင်မှန်တယ်ငွေတံပိုးကြတာ။အခုဟာကျမတို့ကသိန်းတစ်ထောင်ဆိုမယ်ဆိုတော့တစ်ထောင်လုံးပုံပေးမှာမဟုတ်ဘူး။တစ်ထောင်ရဲ့ရခိုင်နှုန်းတိတ်လေးကိုပဲကျမတို့ပုံပေးမှာ။သိန်းတရာစုမယ်ဆိုလဲကျမတို့ကသိန်းတရာလုံးပုံပေးမှာမဟုတ်ဘူး။သိန်းတရာရဲ့ရခိုင်နှုန်းတိတ်လေးကိုပဲကျမတို့စသွင်းထားမှာဖြစ်တဲ့အတွက်အဲ့ဒီကနေကျသွားမယ်။ inflation ဆိုတာဒီကျမတို့ဘဝမှာကျမတို့ရဲ့ခလေးနောင်ရေးပညာရေးမပြီးဆုံးမှာစိုးရင်ရတာနဲ့ရှင်လိုက်ပြီဆိုရင်ဘာမှမရှိဘူးပေါ့နော်ကျမတို့ဒီထက်မကောက်ပတ်စံတွေအများကြီးသုံးမိနေတာဒီထက်မကောက်ကျမတို့မရှိပဲပဲနဲ့ဖြုံးတိမိနေတာတွေအများကြီးဖြစ်နေဆိုတဲ့အတွက်ကိုဒီ inflation ကြောင့်စိတ်ပူတဲ့ငွေကြေးတန်ဖိုးချမှာဆိုပြီးတော့စိတ်ပူပြီးတော့ထားချင်ရနဲ့မထားရဘူးဖြစ်နေတဲ့မိဘတွေကိုကိုချင်းစားတဲ့စိတ်တွေကျမ sharing လုပ်ပေးတာဖြစ်ပါတယ်နောက်တစ်ခုကကျတော့ခုနကလိုပဲထပ်ပြောရမယ်ဆိုရင်ကျမတို့ရဲ့ခန္ဓာကိုယ်ဒီပစ္စည်းတန်ဖိုးကငွေကြေးတန်ဖိုးတွေကတဖြည်းဖြည်းနဲ့ပစ္စည်းတန်ဖိုးတွေကရွှေစည်းတွေကဥပမာဖြည်းဖြည်းချင်းတက်နေတယ်ထားပါတော့ကားတန်မိုးတွေကဖြည်းဖြည်းချင်းတက်နေတယ်အိမ်တန်မိုးတွေအိမ်ချမ်းပြေတန်မိုးတွေကအမြဲတမ်းအချိန်နဲ့ပြတက်နေတယ်ဆိုရင်တော့မှကျမတို့ရဲ့ခန္ဓာကိုယ်ကြီးကျမတို့ရဲ့ကျန်းမာရေးကနေ့စဉ်နဲ့မြဖြည်းဖြည်းချင်းတဖြည်းဖြည်းနဲ့ကျမတို့ကစုံနေတာပါစုံယုံနေတာပါဖြည်းဖြည်းချင်းနဲ့ကျမတို့ကအိုမင်းချင်းကိုတဖြည်းဖြည်းသွားနေတာပါသွားနေတာဖြစ်တဲ့အတွက်ကကျမတို့ရဲ့ education and endowment life insurance ဆိုတာဒီနေကောင်းနေမှာကျန်းမာနေမှာဒါကျမတို့ရဲ့ခန္ဓာကိုယ်ကြီးတစ်ခုခုဖြစ်သွားခဲ့နှစ်ဆအကာအကွယ်ကို education and endowment company life insurance company ကဒီ risk ကိုယူမှာပါအဲ့လိုမဟုတ်တော့ဘဲနဲ့ကျမတို့ရဲ့ခန္ဓာကိုယ်ကြီးကအကောင်းပကတိနဲ့မရှိတော့ဘဲနဲ့အထဲမှာဖောက်ပြန်နေပြီးခန္ဓာကိုယ်ကခြုံရင်းနေပြီးယောဂါတွေဖြစ်နေပြီးဆိုတဲ့အချိန်မျိုးမှာဒါဒီ education and endowment ထားခြင်းနဲ့ကိုယ်ကလေးအတွက်ပညာရေးနှောင်းရေးမပြီးဆုံးလိုက်လို့ကျမထားခြင်းပါတယ်ဆိုတဲ့အခါကျလို့ရှိရင်ကျမတို့ရဲ့မာဒီအဲ့ဒီအခွင့်အရေးမရှိတော့ပါဘူးကျမတို့ရဲ့အဲ့ဒီအခွင့်အရေးကကျမတို့ဆိုလို့ရှိရင်အခု40ကျော်45နှစ်ဆိုတဲ့အချိန်မှာဒီကျမတို့ရဲ့ခန္ဓာကိုယ်ဒီအမြဲနေကောင်းနေဖို့အမြဲကျန်းမာနေဖို့ဆိုတာဒီအခွင့်အရေးတစ်ဖြည်းဖြည်းနဲ့နည်းစပြုတ်လာပြီပေါ့နော်အဲ့အတွက်ကကိုယ့်ရဲ့ကျန်းမာရေးကောင်းနေတဲ့အချိန်မှာဒီ insurance education and endowment life insurance ဆိုတာဒီကိုယ်နေကောင်းနေမှာကျန်းမာနေမှာထားလို့ရတာပါအဖေဆိုကိုတခုခုဖြင့်နှစ်ဆအကာအကွယ်ပေးရတာဖြစ်တဲ့အတွက်ကိုခန္ဓာကိုယ်တွေကကိုရင်းကလီစာတွေကိုခန္ဓာကိုယ်တွေကကိုရင်းတွေယောဂတွေဒါရှိနေတယ်ဆိုလို့ရှိရင်ဘယ်ကုမ္ပဏီကမှကျမတို့တခုခုဖြင့်နှစ်ဆအကာအကွယ်မပေးပါဘူးအဲ့တွက်ကိုနေကောင်းနေမှာကျန်းမာနေမှာဒါထားခွင့်ရှိတာဖြစ်တဲ့အတွက်ကျမတို့ကအသက်ကြီးလာတာနဲ့မြန်ကျမတို့ခန္ဓာကိုယ်ကဖြည်းဖြည်းချင်းကိုနေ့စဉ်နဲ့မြန်ဆုပ်ယုပ်ချင်းကြဆုံးကြတဖြည်းဖြည်းကိုကြလာတာအဲ့ကြလာတဲ့အချိန်မှာကိုနေကောင်းနေတော့ကျန်းမာနေတော့ဒါဒီအခွင့်အရေးကိုမယူထားဘူးဆိုလို့ရှိရင်ကိုနေမကောင်းဘူးမကျန်းမာဘူးကိုခန္ဓာကိုယ်မှာယောဂတွေရှိလာပြီကိုခန္ဓာကိုယ်မှာဆပြီးတော့စိုးရိမ်လာပြီဆိုတော့အချိန်ကြာလို့ရှိရင်ကျမတို့မှာဒီအခွင့်အရေးကိုမရတော့ပါဘူးဒီအခွင့်အရေးကျမတို့မှာဆုံးရှုံးသွားပါပြီကျမတို့ခလေးကိုဘလောက်ပဲချစ်ချစ်ကျမတို့ခလေးကိုဒီအကာအကွယ်ကျမတို့ဘဝမှာပေးခွင့်ဆိုတာမရှိတော့ပါဘူးအဲ့အတွက်မိဘတွေအနေနဲ့ life insurance education and endowment ကိုထားပေးခြင်းနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့အသက်ငယ်တုန်းနေကောင်းတုန်းကျန်းမာတုန်းမှာကိုယ့်ကလေးကိုကိုဘလိုပုံစံမျိုးနဲ့ကြီးပင်းစေခြင်းနဲ့ကိုယ့်ကလေးကိုကိုဘလိုပုံစံမျိုးနဲ့သူ့ရဲ့ပညာရေးစနစ်ကိုပုံဖော်ပေးခြင်းနဲ့ကိုယ့်ကလေးကိုနောက်ပိုင်းနှစ်မှာဘလိုအကြောင်းမျိုးနဲ့အဆင်မြင့်မြင့်ထားပေးခြင်းနဲ့ကိုယ့်ကလေးကိုလက်ရှိမှာကိုဘလိုပုံဖော်ပေးထားတဲ့အဆင်မြင့်မြင့်ဘဝမျိုးနဲ့နောက်ပိုင်းနှစ်ထိကိုဒီဟာကိုတည်မြဲစေခြင်းနဲ့ဒီဟာတွေအကုန်လုံးကိုကိုယ့်ရဲ့ကျန်းမာရေးကောင်းနေတဲ့အချိန်မှာကိုယ့်ရဲ့ခန္ဓာကိုယ်ကြီးကတန်ဆွမ်းနေတဲ့အချိန်မှာအကောင်းပကတိနဲ့ရှိနေတဲ့အချိန်မှာကျွန်မပြောသလိုနင့်နာဆုံးရှုံးရတာမဖြစ်အောင် education and endowment life insurance ကိုထားခြင်းနဲ့ဆိုလို့ရှိရင်အခုတည်းကကိုနေကောင်းလို့ကျန်းမာတော့မှစေးသွားစေပြီးတော့ဒီအကာအကွယ်ကိုရအောင်ယူထားပါနောက်တစ်ခုကကျွန်မခဏပြောခဲ့သလိုပဲ education and endowment life insurance ဆိုတာဒီအသက်ငယ်မှာနေကောင်းနေမှာကျန်းမာနေမှာထားလို့ရပါတယ်ထားခြင်းနဲ့မိဘသည်အသက်16နှစ်ကနေ54နှစ်အတွင်းဒီမှာနိုင်ငံသားဖြစ်ရမယ်နေကောင်းကျန်းမာနေဖို့လိုတယ်နောက်ပတ်စံရှိလို့ရှိရင်ပတ်စံရှိတဲ့တထေးတိုင်းကတခြားဟာတွေတကွာလောကကြီးမှာပတ်စံရှိတဲ့အပေါ်မှာမူတည်ပြီးတော့တခြားဟာတွေငွေပုံပေးပြီးတော့ဝယ်လို့ရခြင်းသာရမယ်အသက်အာမခံကျန်းမာရေးအာမခံပညာရေးအာမခံဆိုတာဒီပတ်စံဘလောက်ချမ်းသာတဲ့တထေးမဆိုငွေပုံပေးပြီးတော့ဝယ်လို့မရပါဘူးကိုနေကောင်းနေမှာကျန်းမာနေမှာပုံမှန်ဝင်ငွေရှိနေမှာသတ်မှတ်တဲ့အသက်ရွယ်နဲ့ကန့်ညီနေမှာဝယ်လို့ရတဲ့အကာအကွယ်တစ်ခုဖြစ်ပါတယ်နောက်တစ်ခုကထားခြင်းနဲ့ဆိုရင်တော့မှလူတိုင်းပတ်စံပေးပြီးထားခွင့်မရှိဘူးထားခြင်းနဲ့ဆိုလို့ရှိရင်တော့မှကိုယ့်ရဲ့ခန္ဓာကိုယ်ထဲက
ကျမကြီးကိုခန္ဓာကိုယ်တည်းကကိုရင်းကလေးစားတွေအကုန်ကောင်းမကောင်းကျွန်တော်ကဆေးစစ်တဲ့ form အရင်ဖြစ်ရမယ်ဆေးသွားစစ်ဖို့အတွက် form ကိုအရင်ဖြစ်ရမယ်ဥမာကိုယ့်ရဲ့မျက်လုံးကဘလို့ဖြစ်မလဲနှလုံးကဘလို့ဖြစ်မလဲအသက်ရှူလမ်းကြောင်းဘလို့ဖြစ်မလဲအဆုတ်ကဘလို့ဖြစ်မလဲတအိမ်ကဘလို့ဖြစ်မလဲအမျိုးသားတွေဆိုလို့ရှိရင်အရက်တောက်ဘူးလားဆေးလေးတောက်ဘူးလားမူရဆေးဝါးသုံးဆွဲဘူးလားကိုလေးရဲ့ရုပ်တရက်ရုပ်ကြထားရှိတာစသဖြင့်မိခွန်းနေကျွန်မတို့ခန္ဓာကိုခေါင်းဆုံးခြေဆုံးကိုမိခွန်းနေအကုန်လုံးမေးမယ်ကိုယ်မှာယောဂါရှိရင် yes ဖြစ်မယ်မရှိရင် no ဖြစ်မယ်ယောဂါရှိတယ်ဆိုရင်ဘယ်တော့ကယောဂါရှိတယ်ဘာစေးတွေတောက်ခဲ့တယ်ဘလို့ကုသမျိုးတွေခံယူခဲ့တယ်စိတ်စစ်ထားတဲ့မှတ်တမ်းတွေရှိရင်လည်းပူထွက်တင်ပြမယ်အဲ့လိုတင်ပြပြီးပြီဆိုတော့မှကျမတို့ကရန်ကုန်ကဆိုလို့ရှိရင်အာရှတော်ဝင် RU SM အဲ့ဒီမှာစေးသွားစေးရမယ်မန္တလေးမှာဆိုလို့ရှိရင်လည်းမန္တလာစေးုံနဲ့ SM မှာစေးသွားစေးရမယ်တခြားမျိုးတွေမှာဆိုလို့ရှိရင်လည်းတက်ဆိုင်ရာတက်မှတ်ထားတဲ့စေးုံစေးကန်းတွေမှာစေးသွားစေးရမယ်အဲ့ဒီမှာထူးခြားတာတစ်ခုကျေးဇူးတင်စရာကောင်းတာတစ်ခုကစေအောင်ဒီဖြစ်စေမအောင်ဒီဖြစ်စေကျမတို့ရဲ့ဒီ medical check up လုပ်တဲ့ access စစ်ခါကိုကျမတို့ပတ်စံထဲကကျမတို့ excite ထဲတော့ဘာမှပေးစရာမလိုဘူးကျမဆိုလို့ရှင်တော့စေးစစ်ရတာနဲ့တန်နေပြီစေးစစ်ရတာနဲ့ကြိုက်တယ်ဘာဖြစ်လို့ကြိုက်လဲဆိုတော့ကိုဟာကိုစေးစစ်နေတာမှာကိုသွားစေးစစ်တဲ့စေးုံကမှားကောင်းမှားနိုင်သေးတယ်ဒီ American company လိုမျိုး American education endowment company American insurance company လိုမျိုးကထိတ်ဆက်ထားတဲ့စေးုံဒီကျမတို့စေးသွားစေးလို့ရှင်ဘလို့ပုံစံမျိုးနဲ့မှကျမတို့ရဲ့အကျမ်းမာယူမှားပြီးတော့စစ်ဆေးရမှာရှိပါဘူးဆိုတော့ကျမတို့တခုခုဖြင့်နှစ်ဆကာကွယ်ပေးရမှာဖြစ်တဲ့အတွက်စေးစစ်တဲ့ record ကအစားကိုကျမဒီ education endowment ထားချင်လို့စေးသွားစေးရတဲ့ဟာကိုကျမအရင်ကြိုက်တယ်ဘာလို့ဆိုပို့ပြီးတော့လည်းတိကျတယ်ပို့ပြီးတော့လည်းကိုနေကောင်းနေသူတို့လက်ခံလိုက်ပြီးဆိုရင်ကိုနေကောင်းနေပါလားကိုတကယ်ကျမ်းမာနေပါလားဆိုတဲ့ confidence တခုလည်းရတယ်အဲ့အတွက်တော့ကျမဒီ education endowment life insurance ထားခွင့်ရဖို့အတွက်ကို company ကစေးသွားစစ်ပေးတဲ့နေရာမှာစိတ်ဆွေးခွင့်ရတာနဲ့ညီမတော်တော်တန်နေပြီလို့ညီမခံစားရတယ်ပေါ့နော်ဆိုတော့ထားချင်တယ်ဆိုလို့ရှိရင်တော့မကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးကကျန်းမာရေးကောင်းချောင်းဆိုတဲ့ form ကြီးအရင်ဖြည့်ရမယ်ပြီးပြီဆိုလို့ရှိရင်ဟိုအဲ့ဒီရန်ကုန်ဆိုလို့ရှိရင်အာရှတော်ဝင် RU SM မန္တလေးဆိုလို့ရှိရင်မန္တလာစေယုံတို့မဟုတ် SM အဲ့ဒီမှာစေးသွားစင်မယ်တခြားမျိုးတွေဆိုလဲရှင်လဲသက်ဆိုင်ရာချိတ်ဆက်ထားတဲ့စေယုံစေကန်းတွေမှာစေးသွားစင်မယ်စေးသွားစစ်တဲ့အခါဒီတပြားမှာပေးစရာမလိုစေးအောင်ဒီဖြစ်စေမအောင်ဒီဖြစ်စေတပြားမှာကိုယ့်အိတ်ကထရေပေးစရာမလိုစေးအောင်နဲ့ကိုယ့်ကိုလက်ခံနေဆိုတော့မှသာကိုယ့်ကလေးရဲ့နောင်ရည်ပညာရေးတွေကိုပေးခြင်းနဲ့အမွေကိုထားပေးခြင်းနဲ့ကြောင်းလေထားကိုထားခွင့်ရဖို့အတွက်ဒီအကာခွင့်ငွေစုနီးကိုစပြီးတော့စုခွင့်ရမှာဖြစ်တယ်ဆိုတော့ဆိုလိုတာကကျမတို့ဒီစေးစစ်တဲ့ form တင်တဲ့အချိန်မှာလဲကိုယ့်အိတ်ထရေပတ်စံတပြားမှာပေးစရာမလိုစေးသွားစစ်တဲ့အခါကြလို့ရှိရင်လေအာယုမှာပဲစေးစေးရစေးစေးရအာရှတော်ဝင်မှာပဲစေးစေးရစေးစေးရ SM မှာပဲစေးသွားစေးရစေးရမန္တလာမှာပဲသွားစေးရစေးရကျမတို့အိတ်ကတ်ထဲကပတ်စံတပြားမှမကုန်ဆိုစေးသွားစေးရလာနေတယ်တန်နေပြီစေးသွားစေးရလာနေကိုတကယ်လို့ဒီ American company ကနေလွတ်တဲ့ချိတ်ဆက်ထားတဲ့စေးုံတွေစေးကန်းတွေဖြစ်တဲ့တော့ကိုယ်ကျမကြီးအတွက်လည်းဒါအများကြီးစိတ်ချနေရပြီမှားစရာမရှိဘူးဆိုကျမကတော့စေးသွားစေးရနေကိုတန်နေပြီလို့ခံစားရတယ်ဆိုတော့အတွက်ကချုပ်အနေနဲ့ပြောချင်တာကအခုကျမဒီဗီဒီယိုလေးကိုအခုမမှီလိုက်တဲ့လူတွေလီလိုက်တွေကိုမမှီလိုက်တဲ့လူတွေဆိုအစအဆုံးပြန်ကြည့်ပါသိကျင်တာရှိလို့ရှိရင်ကျမရဲ့ comment မှာကျမရဲ့ဒီ page ရဲ့ messenger မှာသိကျင်တာရှိရင်လာမေးလို့ရတယ်နောက်တစ်ခုကကိုနေကောင်းတော့ကျမ်းမာတော့မှာဒီအခွင့်အရေးကိုရအောင်ယူထားပါကိုနေမကောင်းတော့ကိုခန္ဓာကိုယ်ရချုပ်ယွင်းလာပြီကျမတို့ရဲ့ဘဝတွေဒီကျမတို့ရဲ့ခန္ဓာကိုယ်တွေဒီအသက်ကြီးလာတဲ့အမျှတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းဆုတ်လာတာကျမ85နှစ်ရှိပြီတဖြည်းဖြည်းနဲ့ကျမတို့အိုမင်းရင်ရောချင်းဖြည်းဖြည်းချင်းသွားနေတာဖြည်းဖြည်းချင်းသွားနေတဲ့အချိန်မှာကျမတို့ကဒီအသက်ဒီအရွယ်မှာကိုယ်ခန္ဓာကိုယ်နေကောင်းနေတော့ကျမ်းမာနေတော့မှဒီအကာအကွယ်ကိုမယူထားဘူးဆိုရင်ကျမတို့ကနောက်ပဏ္ဏနှစ်ထိကျမတို့ကျမ်းမာရေးကောင်းနေမယ်နောက်ပဏ္ဏနှစ်ထိကျမတို့ရဲ့တသက်လုံးပင်ပန်းလာတဲ့ကလေးစားတွေကောင်းနေမယ်လို့ကျမတို့မပြောနိုင်အောင်အဲ့အတွက်ကိုယ်နေကောင်းနေတော့ကျမ်းမာနေတော့မှဒီအခွင့်အရေးရတော့မှကိုယ့်ရဲ့သားသမီးရဲ့နောင်ရေးပညာရေးအနာဂတ်ဘဝမဆုံးရှုံးအောင်ဒီအကာအကွယ်ကိုယူပြည့်အောင်ယူထားပါခုနကတော့ငွေတန်ဖို့ကြာမှာဆိုလို့ဆုံးရှုံးသွားတဲ့ပမာဏဒီရာခိုင်နှုန်းအဖြစ်တွက်လိုက်လို့ရှင်တေးသေးလေးပဲရှိတယ်အဲ့တတလေးကိုကိုမကြည့်ပဲနဲ့ဒီအကာအကွယ်လေးကိုယူထားလိုက်လို့ရှိရင်ကိုယ့်ရဲ့သားသမီးရဲ့အိမ်မက်ကိုယ့်သားသမီးရဲ့နောင်ရေးကိုယ့်သားသမီးရဲ့ပညာရေးမဆုံးရှုံးရအောင်ကိုကျမတို့ရကလေးတွေရဲ့ဘဝမှာဖြစ်ချင်တဲ့အနာဂတ်အိမ်မက်တွေကျမတို့ကလေးတွေကိုအကောင်းဆုံးပုံဖော်ပေးချင်တဲ့အိမ်မက်တွေကျမတို့ကလေးတွေကိုအကောင်းဆုံးအမွေပေးချင်တဲ့အိမ်မက်တွေအကုန်လုံးကျမတို့အကောင်းဆုံးဖြည့်ဆည်းပေးနိုင်ပါတယ်အဲ့အတွက်ဒီဗီဒီယိုလေးကနေကြည့်ပြီးတော့ဒီ live လေးကိုကြည့်ပြီးတော့ကို့အတွက်အကျိုးရှိတယ်ကျမနဲ့ခံစားချက်လည်းတူတယ်ကျမနဲ့နားလည်သွားတာလည်းတူတယ်ဆိုလို့ရှိရင်ကို့ရဲ့ဘောပေါ်မှာကို့လိုပဲငွေကြေးဖောင်းပွားမှာစိတ်ပူလို့ငွေကြေးကြဆုံးမှာငွေတန်ဖို့ကြမှာစိတ်ပူလို့ထားကြရတဲ့မထားဘူးဖြစ်နေတဲ့လူတွေသိန်း1000စုကျင်တယ်ဆိုလို့သိန်း1000လုံးပုံသွင်းရမှာပုံသိန်း1000လုံးပုံပေးရမှာထင်ပြီးတော့သိန်း1000မရှိဘဲနဲ့ထားလို့မှမရတာဆိုပြီးတော့စိတ်ညစ်နေတဲ့လူတွေသိန်း100စုကျင်ရတဲ့ကို့လက်ထဲမှာသိန်း100မရှိတဲ့အတွက်ဒီအခါကွယ်ထားကြရတဲ့သိန်း100လုံးပုံပေးရမှာထင်ပြီးတော့မထားရတဲ့လူတွေအဲ့လိုလူမျိုးတွေညံ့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 
ဒီအကာအကွယ်သိသွားအောင်လို့ဒီဗီဒီယိုလေးဒီ live တွေကကို့အတွက်အကျိုးရှိတယ်ဆိုလို့ရှင်ကို့လိုလူများများသိအောင်လို့လည်းတယောက်တစ်ချဲစီဝိုင်းကူပြီးတော့ share ပေးပါခုနကကျမပြောခဲ့သလိုကို့လက်ရှိမှာနေကောင်းနေတယ်ကျန်းမာနေတယ်ဆိုလို့ရှင်ကို့ကလေးရဲ့အနာဂတ်ကို့ကလေးရဲ့အိမ်မက်ကို့ကလေးပညာရေးပြီးဆုံးဖို့အထီးတီကို့ရဲ့ကလေးရဲ့ဘဝရဲ့ကလေးရဲ့ဘဝကလေးရဲ့အိမ်မက်ကလေးရဲ့အနာဂတ်ကကို့ရဲ့လက်ရှိကျန်းမာရေးပေါ်မှာမူတည်တာဖြစ်တဲ့အတွက်ကိုနေကောင်းနေတော့ကျမ်းမာနေတော့မှဒီလိုမျိုးနှစ်ဆအကာအကွယ်ပေးခွင့်အခွင့်အရေးကိုမဆုံးရှုံးစေချင်ဘူးဆိုလို့ရှိရင်ကျမရဲ့ CV မှာကျမအခြေချ Beauty Land Page ရဲ့ CV မှာဆေးစစ်ခြင်းနဲ့ဆေးစစ်တဲ့ form လေးတင်ပေးပါဆိုလို့ရှိရင်ကိုရဲ့နာမည်ရင်းမှတ်ပုံနဲ့နံပါတ်မှတ်ပုံတရားမွေးတက်ဂရိတ်အလုပ်ကိုင်ကိုဘယ် plan ကိုစိတ်ဝင်စားတယ်ဘယ်လောက်တခါစုကျင်တယ်ကိုကလေးကဘယ်နှစ်နှစ်မလို့၅နှစ် plan ကိုယူကျင်တယ်ဒါမှမဟုတ်ကိုကလေးကဘယ်နှစ်နှစ်မလို့၁၀နှစ် plan ကိုယူကျင်တယ်စသဖြင့်အဲ့ဒါလေးတွေပြောပေးတယ်ဆိုလို့ရှိရင်ကျမအကိုတို့အမတို့မိတ်ဆွေတို့ဆေးသွားစစ်ဖို့အတွက်ကိုကျမအကူညီပေးပါမယ်ဝန်ဆောင်မှုပေးပေးပါမယ်နောက်တစ်ခုကကြတော့ဘာရှိသေးလဲဆိုတော့နောက်တစ်ခုကကြတော့ကိုယ့်ရဲ့ပတ်ပုံနဲ့မှာတွဲပြီးတော့တည်တည်ချာချာမှတ်ပုံနဲ့ရှင်းနောက်ကိုတည်တည်ချာချာရိုက်ပြီးတော့ပို့ပေးဖို့လိုပါတယ်နောက်တစ်ခုကလက်ရှိမှာကိုကဆေးစစ်နေရတယ်ကျန်းမာရေးပေါ့နော်ကိုဆေးကုနေရတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဆေးမှတ်တမ်းမှာပူးတွဲပြီးတော့ထပ်ပုံရိုက်ပြီးတော့ပို့ပေးဖို့လိုပါတယ်ဆိုတော့အခုဒီဟာနဲ့ပတ်သက်ပြီးတော့သိချင်တာအချင်းလဲကျွန်မအောင်မေးလို့ရပါတယ်။နောက်ကို့မှာတီးသက်ကျွန်မနဲ့ confidential ဆွေးနွေးချင်တယ်ကို့မှာတီးသက်မိသားစုနဲ့ပတ်သက်ပြီးတော့ငွေချေးပူပင်မှုရှိတယ်ကို့မှာတီးသက်တာသမီနဲ့ပတ်သက်ပြီးတော့စိုးရင်ပူပန်နေရတာရှိတယ်ကို့မှာတီးသက်စီးပွားရေးနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်အိမ်နောက်ရင်းနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်တာသမီနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ငွေချေးစိတ်ပူနေရတာရှိတယ်စိုးရင်ပူပန်နေရတာရှိတဲ့အတွက်ကိုထားခြင်းပေမဲ့ကိုဘလို့တိုင်မင်းရမှန်းမသိဘူးဖြစ်နေလို့ကျွန်မနဲ့confidential မေးမြန်းဆွေးနွေးခြင်းနဲ့တိုင်မင်းခြင်းနဲ့ဆိုလို့ရှိရင်လေကျမရဲ့ Ginger Beauty Land Page Messenger မှာမဆွေးမြန်ဟီတီနဲ့တိုင်မင်းဆွေးနွေးခြင်းပါတယ် appointment လေးယူခြင်းပါတယ်ပြောလို့ရှိရင်ကျမအကောင်းဆုံးတိုင်မင်းဆွေးနွေးပေးပါမယ်အကြံဉာဏ်ပေးပေးပါမယ်ဆိုတော့ဒီနေ့ပြောခြင်းနဲ့ဟာဒီနေ့ sharing လုပ်ပေးခြင်းနဲ့အားလုံးကဒီလောက်ပါပဲဒီ video လေးကကိုယ့်အတွက်အကျိုးရှိတယ်ကျမဒီနေ့ sharing လုပ်ပေးတဲ့ live လေးကကိုယ့်အတွက်အသိပညာတွေအများကြီးရသွားတယ်ဆိုလို့ရှိရင်ကို့လိုပဲမတိသေးတဲ့အဖေတွေအမေတွေမတိသေးတဲ့မိဆွေတွေသားသမီးတွေစိတ်ပူနေရတဲ့မိတ်ဆွေတွေငွေကြေးတွေစိတ်ပူနေရတဲ့မိတ်ဆွေတွေငွေတန်ဖို့ကြာသွားမှစိတ်ပူနေရတဲ့မိတ်ဆွေတွေများများသိရအောင်လို့ကို့ဘောပေါ်မှာတက်ရောက်တစ်ချဲစီ share ကူပေးသွားကြပါအားလုံးပဲမင်္ဂလာရှိသောညချမ်းလေးဖြစ်ပါစေဒီ video ဒီ live video အစားဆုံးကြည့်ပေးတဲ့မိတ်ဆွေများအားလုံးကျေးဇူးထူးတင်ပါတယ်အားလုံးပဲ good night ပါရှင်